အားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့စံအတာဒိမဲ့ရှူစုချန်နယ်ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီချန်နယ်ကနေပြီးတော့ပရိသတ်များအားလုံးနားဆင်မှုအတွင်းတိုင်းဆက်လိုက်ကောင်းများစွာကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်ဒီနေ့မှာဆိုရင်တော့ပရိသတ်များအားလုံးကိုတင်ဆက်ပေးတော့မယ့်တိုင်းဆက်လိုက်ကောင်းလေးကတော့ ဆိုင်းစရာတင်အောင်ခန့်ရှိတာထားရင်လက်ပြတွေ့ရင်ဘယင်းဆိုရဲတိုင်းဆက်လိုက်ကောင်းရှင်အပိုင်း190ကိုဆက်လက်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီတော့ပရိသတ်များအားလုံးကတိုင်းဆက်လိုက်ကောင်းလေးမစတဲ့ခင်မှာကျွန်တော်ရဲ့ဆန်အတာဒိမဲ့ YouTube Channel ကို Like and Subscribe လုပ်ပေးခဲ့ပါဦးရှင်ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင် ဒါဆိုရင်တော့တိုင်းဆက်လန်ကောင်းရှင်အပိုင်း190ကိုအခုပဲစတင်လိုက်ပါတော့မယ်ရှင်ဖင်းနေအတိုက်ထင်ကငှက်မီးတွေအကုန်လုံးအခိုးခံလိုက်ရှာလို့ဖင်းနေမီရဲ့ငှက်တွေအကုန်လုံးကဒေါသထွက်လာကြတာပဲမဖြစ်နိုင်တာကျုပ်တို့တွေကဖင်းနေအတိုင်းနဲ့နီးတာမနီးသေးဘူးလေအဖွဲတုံးဘဲကအလွန်ကိုမှစိတ်ပြတ်သွားတယ်သူတို့ရဲ့အချိန်တော်ကတိုက်ခတ်နေခဲ့တော့လေပဲဖင်းနေအတိုက်တို့ရောက်ခနေမှာ ဒီလိုမျိုးအခြေအနေကဖြစ်သွားတယ်ဆိုလိုသည်ကသူတို့ကကြိုးစားခဲ့သမျှတဲထဲရှိသူဖြစ်သွားခဲ့တာပါဒါပေမဲ့ကိုရှင်အသက်ကိုကယ်တင်ရန်သာလောလောဆယ်မှာတော့အရှိအကြီးဆုံးပြဿနာဖြစ်ပါတယ်ဖင်းနေအတိုင်းကိုဆောင်ရှောက်တဲ့ဖင်းနေမိကတ်တွေကလကောင်းတွေးအသက်ကိုပဒါနမထားတော့ဘဲနဲ့ရှန်သူတွေကိုဖြိုခွင်းဖို့သူတို့ရှေ့အသက်စွားတွေကိုအသုံးပြုလိုက်ကြပါတယ်ကြောင်းမဲ့ဖွေရမိလိုင်းတွေရ အားလုံးစီကိုပြန်ထွက်လာကြတယ်။နေရာအလတ်တောင်မှမကြံတော့ပါ။ပြန်ဆုံးကြ။ကောင်းကင်မျိုးမျိုးနွယ်စုအကြီးကကတပြင်းချပြီးတော့အမိတ်ပေးလိုက်ပါတယ်။အမ်ဒီမီအော်ရာကကောင်းကင်မျိုးမျိုးနွယ်စုအကြီးကနဲ့တိုက်ခိုင်းနေတဲ့အဆင့်ကအဆင့်အမှန်နဲ့ဖျားဖိနစ်မီငက်ကရှင်နီးနေတော့မီဆွန်အားတစ်ခုကိုပဲအာရုံခံမိလိုက်တယ်။၎င်းဟာဘေးပတ်ဝင်ခြင်းကိုလှည့်ကြည့်လိုက်ရှာဆောင်ဖန်ကိုတွေ့သွားတယ
ဲ့စောင်းဖန်ကိုတွေ့သွားတာနဲ့သူရဲ့စပင်မွေးတွေကထောင်သွားခဲ့ပါတယ်။သူရဲ့အယူတွေကအေးဆက်လာပြီးတော့ချွေးဆက်တွေကနဖူးအနေကျဆင်းလာတဲ့စောင်းဖန်ကလည်မြန်စွာဆုတ်ခွာလိုက်ပါတယ်။သူဟာတစ်ဖက်လုံးထင်မှာအမြန်ဆုံးပြေးသူဖြစ်ပါတယ်။ငါကြောင့်အမိုက်ကသူဆုတ်ခွာမြန်လိုက်တာကောင်းကင်မြို့မျိုးနွယ်စုမှလူများစွာတော့ကစောင်းဖန်တုံလုံသွားတာကိုကြည့်ပြီးတော့အထင်သေးစွာနဲ့ပြုံးလိုက်ကြတယ်။ဒါပေမဲ့စောင်းဖန်ကနည်းနည်းမှအခီးမဆိုင်ပါ။ဒီရဲ့ချိန်မှာသူရှင်အသက်ကိုကယ်တင်ဖို့အရှိအကြီးဆုံးဖြစ်ပါတယ်။တခြားသူတွေဟာအခုမှမရရှိခဲ့တော့လည်းပဲသူရထားတဲ့အရာမှာအစ်င့်ငါရဲ့အစ်င့်အမန်ဖင်းနစ်နှစ်ဖျားငှက်မွေးရဲ့အားလုံးကိုပဲနေရသွားစေပါရဲ့ဖင်းနစ်မီငှက်တွေကအထင်နဲ့အတိုင်းပဲမီးပေါ်မှာထိန်ဆုပ်နိုင်မှုကအဲလောက်တောင်မှအစင်မြင့်နေလားစာပန်ကမြင်တတ်သွားတယ်စာပန်ဟာကြောင်ကြက်ပြားလေးငှက်မီးတောင်တွေကိုရှူပီးရနဲ့ချက်ချင်းဟင်းလင်းပြေကူပြောင်းခြင်းလုပ်ခဲ့တယ်၎င်းဟာသူရှင်ပခုံးမှခဏများသာရှိနေခဲ့တော့လေမီးဆက်ယူဆက်တွေအော်ရာဖြောဖြောတခုကသူရဲ့ခနာကိုယ်ကိုထိမြင်ခဲ့ပါတယ်ဖီနစ်မီငယ်ရှင်အော်တန်မှာအရှပြီးတော့စူးဝလာတဲ့ဖီနစ်အတိုက်ကဖီနစ်မီခတ်တွေအလောရှင်အကြီးကကောင်းကင်မြူရဲ့မျိုးနွယ်စုအဖွဲ့ကိုထင်ထင်ကြောက်ရွံ့လာခဲ့တယ်။သူတို့အလောကမျိုးနွယ်စုအကြီးအကဲရဲ့ငံမီးတောင်တွေပြန်ယူခဲ့အစင်ငါရှင်အစင်အမန်နတ်ဖျားဖီနစ်ငယ်ရှင်အမှုအရာတွေကတည်တံ့နေခဲ့ပါတယ်။ဖီနစ်မီငယ်ကအမြောက်အမြားဟာပြမတ်တွေကိုကောင်းကင်မြူမျိုးနွယ်စုကိုရည်ရွယ်ပြီးတော့လှုပ်ရှားလိုက်ကြပါတယ်။ဒီအချိန်မှာကောင်းကင်မြူမျိုးနွယ်စုအဖွဲ့ဝင်တွေအားလုံးကမျက်နှာတွေကလည်းဖြူဖြော့သွားကြတယ်။အနည်းဆုံးမှတော့အကောင်90ရှိမယ်။ဖီနစ်ငှက်တွေကသူတို့ရှိမှစူဝေးလာကြတယ်။ဒီလိုမျိုးကြောင်မဲဖွေရအရှိအကျွက်ကသူတို့ကိုတတ်နိုင်ဖို့ကလုံလောက်ပါတယ်။ဖီနစ်မင်းငှက်အကောင်90ကျော်အနောက်မှလိုင်းလာတာကိုတွေ့တဲ့အခါမှာကောင်းကင်မြူမျိုးနွယ်စုအလုံးရဲ့စိတ်ထဲမှာအတွေ့တစ်ခုသာရှိပါတယ်။ဖီနစ်မီငှက်တွေအလုံးဘာလို့ငါတို့ကိုပဲပြစ်မှတ်ထားနေရလဲ။ဘာဖြစ်တာလဲကိုရှင်အသက်ကိုသာကေတင်ဆန်းမှာ။ကောင်းကင်မြူမျိုးနွယ်စုအဖွဲ့သားတွေအလုံးကအမြန်ဆုံးပညာရှက်ကိုတုံးပြီးတော့ထွက်ပြေးနေကြတော့လဲပဲ။ဖီနစ်မီငှက်တွေမှာအမြန်တို့ကျဉ်ကျဉ်ကြပြီးတော့မြေပြင်အနေအထားကလည်းကျွမ်းကျင်နေရကြ။အတော်များများထက်အကောင်တို့ကလည်းပို့ပြီးတော့မြန်နေ။စောဖန်ကအရှိဆုံးကနေဆုတ်ခွာနေပါတယ်။သူရှင်ကြင်းကြင်ကြဲကအစိမ့်နှိမ့်တော်လဲပဲ။သူရှင်အမြန်တို့မှမနေပါ။
ตาเวียนจะทาตุเรตันเดียมาพิเศษบ่อเมียนเอาอพยพเนี่ยสู้ขวานในเจนเอามามาหอบบ่มูพยายามเวสงอจีเกะก็เสียดองเชอเสียเอ็มเนี่ยพยายามพิเศษบ่มูจู่จะเอาเจนเจนตัวพิจารณาตัวอะไรพิจารณาไม่ใช่เป็นเนี่ยสู้ขวานในมารีอนาคตเอาแต่กูอารมณ์ก็จ้าต้องเลยเบ่ที่เอาแต่ก็มาจ้าเกี่ยมาพิจารณาตัวเองอนาคตก็ตีจีอันเดียกูเข้าใจไม่เป็นพิจารณาเชื่อสายเนี่ยน้องก็อีเส้นลาบีร์ ว่าเพื่อจะช่วยกูเลยทุกตรงเลยจ้าเลยยาสวัสดีนะพี่อาเซนต์บ้านพี่ยาเชนด้วยเอเมียนุก้าเลยจะเชิญกูมาดูตัวเลยตัวหาลุงยาวเจ็บพี่ยาเชนจะคุกคุกตรงไหนแม่ตีตาบ้านเลยจะช่วยลูกก้าไปเลยลงอเมียวซาจะช่วยกูคุยไลน์จ้าเช้าเอเซเมียนเนี่ยเซอตีจะคุกก้าทับบอลลาบีร์ตัวกูไปพ่ออุตวาจ้าเลยที่เอเซตีกูตัวเชื่อตัวเนี่ยเที่ยวหน้าบีร์เอเมียนุก้าเลยไป เอเซเลเชนเอเซเอ็มเนี่ยพี่อาทิตย์ดูแลเกเรสาวเพียงก็สู้ขวานในเซมาชีสโอมาพี่ต่อเลยเว้ยจะช่วยลูกเอกมาจ้าเกมาสาวเพียงก็พี่ลาจ้าวอะไรอุปมาสุยามิสุยลีตาบ่าวจินเจน่าก็กางเกงมิวเย่ยูนุเอสุอจิเกเน่ยูนุเอสุเว้ยจะทำพี่ยาชินเวเล่มีลาจ้าวอะไรเยโกซังไม่เอาตรงไหนจ้าอดีกะได้ใครตุเนียไม่เชื่อบุษโรพี่ยาลุยรับบ่ ชิวเอ็งก็สองพันกูจะพีพีเนี่ยมีลาเกวารีตัวเนี่ยตัวช่วยเล็บยูนเอสุนี่ยังก้าเลยป้าวารีเอเยชิชิยาวจ้าก้าตัวเชฟเป็นกูอเมียนงกูตาตงมีร์ไปยังเวสุไม่มากะตัวมาเชฟอเมียนงตัวเดลลาเซบุว่าเพื่อจะเจอกูทุกตรงทามารีเจ้าก้าแกงกังตัวรับว่าสองพันก็เชื่อเล็บจนไรเดียดจะเจอมาพี่เนี่ยตายกูใครใครชามารออันนั้นสมานี่เกเรอันนี้สมเพียบี พี่สิมยาสวยชาเกตโตสาวแพงก็เลยไปแต่ชาติยาวมาป่ามาเลยไม่อยากเข้าตัวฮะพี่เนี่ยมีเงี้ยจีเกอรี่เงี้ยงั้นมีตรงไหนกูเลยชาลาเกเรสาวแพงก็อันนี้ก็รู้ใช่ไหมเนี่ยพี่อาเซนทบายเจ้าแพงก็ตัวเชื่อเพื่อเรื่องกูไปเวียนเกตโตเลยไปสาวแพงอารมณ์กูไปเลี้ยงกูตรงไหมรออารมณ์เชื่อจะมีกูพี่สิงเกล้าวะอเมริกาอารมณ์ป่ามาเรามาไม่ใช่เลยปุ๊ อนาคตนี้ดอต้าจะจีเนอต้าจะคุกกับชลาร์ดีเอต้าไปเชื่อมาวิ่งอัตตาชีเขาจะพิจารณ์ตัวหาเชื่อใจเจ้าจริงจังตัวพิจารณ์จ้าพี่นี่อัตตาโกเวอติกาได้ใครเกเรตัวพิจารณ์สุรุรากาพี่นี่มีเงาตัวเย่จะพิจารณ์ได้แค่มือเรจ้าตัวเตลูนีบาพิจารณ์ชาร์ดีเอจีมาเวเชื่อเลเซอติเวโกตัวเย่ที่เรามาเข้าใจในเน แล้วก็หาอาจารย์คณะตัวเย่เอเมียนงกูเวเอเซนต์ตัวเชนเอเซนเอเมนนับพิอาเทจอนลอนเซบีตีจีดียากันเลยลุงยาวสิเกตต์สวารีพิจารณ์เมื่อลูกอเมริกาอัตเชนีตีเนบอสาวแพงก็เลยอาการปกติพี่นี่รักกูมีเทคามาวิชาอัตเชนยาวจ้ากะทบหาตัวเองพี่นี่อัตัยกูไม่ได้ใครเสงก์ตัวหาสาวแพงกูอัตมจ้าต่อเงาเจ้าลูกสุเกตต์เลยเวสาวแพงก็ อนาคตมาตาในเกราจะตัวบ้ามาเปียร์รบ้าจะพามารอเวชาอัตตาชีจีเกะก็อดีตก็ได้แค่ตัวเจียวเพียบีถ้าเจ้าเลือดก็ตีลูนีบ้าเพียแค่ชาลาบ้าตัวเชื่อเพื่อเพริโกต้องไล่ด่าเจ้าตาตัวอัตตาเชงเกจิมเพียบไปอเมริกาไม่เอาพี่นี่มีเงาตัวสีไปเลยไหมงารู้ก็เช่นสวยไปเวียอัตตาชีอยากใจเอามือชาเรก็ดีใจตาไปรอสาวเป็นสิงโกลาวาเปียร์ลอยไป เชื่อกันสว่างจะกูสาวพันสิงกูเลี้ยงสว่างเลี้ยงทั้งหลายเกเรอันนี้บ้าเชื่อเป็นเวก้าเชื่อกันหลายอุตวาจาวารีที่ยังอยากจะกันอารมณ์อาการในปีรอตัวเชื่อเอียมาชูแห่งนี้บ้าเชื่อวารีสาวพันตาที่เลวานเนี่ยที่มีลายเมื่อส่วนตัวเชื่อเอียมเนี่ยน้องก้าเลยเป้อารมณ์ชอบจ้าตัวมาเพียบปีรอพี่นี่มีเงาตัวก้ามีตัวบารีพี่นี่มีเงาตัวฮะตัวจ้าอารมณ์ต่อตาเพียบเมื่อสาวพันตาตีนี่เราจ้า ตัวตาอนาคตจะเกิดเมื่อส่วนตีมากะตีจาวารีโมโจและท่าจีลีฮานีพิจารณ์มุสาวพี่อนาคตช่วยดาวเป็นเด็กชอบบอลลาบีร์โมโจลงพิจารณ์โมโจลงตะคุบป้ากวีบีร์สาวพี่ยังบอกเชกาเลยเลี้ยงยันสอนเนี่ยพิจารณ์ตัวเองเวียอัตตาชีอยากใจได้แค่มือเรก็รวยจ้าตัวเองเอลูเลี้ยงเด็กจีอัตโตอัตเทอเซนจะยอมมาเอลูพิจารณ์เชื่อมโยกับชีเดล่า เอเซมยังไล่เจลีฮานีพิญญาเชปาลาทวีนี่จ้าต่อพิญญาเชญาสวรรค์สาวแพงกูอเมียนเดมิวเนจิไลจารีตัวที่เก็บไปชาวไล่ในนาลาเวียอัตตาเชียวจ้ากะมีแต่ตัวมารี
အလဲအသွင်ချင်းအစဉ်တယောက်ကသူ့ရဲ့တိုက်ခတ်မှုတွေကိုရှောင်ရှားလိုင်းနိုင်ပါတယ်မင်းတို့လက်ဆောင်တစ်ခုပေးဦးမယ်နော်စောင်းပန်းအနားကိုလှဲလိုက်ပြီးတော့ငွေရောင်အသားရှိယောက်ျားကိုအိဆက်တော့မျက်လုံးတွေနဲ့ဆန်းစင်လိုက်ပါတယ်ကံကောင်းတီမှာအမိုးကျိုးလက်ထချင်းလေဟာနဲ့ပြန်တမ်းမှုလှုပ်ဝဲပညာရှက်ကိုစောင်းဖန်းကနားလေထားတယ်။မဟုတ်ဘူးဆိုရင်တော့ဝက်ဖွဲတစ်ခုကိုပဲထုတ်သုံးခဲ့ရတာပါ။သူဟာအရှင်ကားငွေရအသားရှိယောက်ျားကိုမမြင်ဘူးခဲ့တော့လည်းပဲငွေရအသားရှိယောက်ျားကသူ့ကိုစက်တိုက်ပြဿနာရှာခဲ့တယ်။ပထမမှာစောင်းဖန်းကစိတ်မရှိတော့လည်းပဲရှခုမှာတော့ငွေရှောင်အသားရှိယောက်ျားကသူ့ကိုတတ်ချစ်နေတာကြောင့်ဒီအလူကိုစောင်းဖန်းကလေးစားတမှုပေးစီရလည်းအကြောင်းမရှိပါ။ရှုပ်ခန္ဓာစွန့်အားလျှက်စီနေပြီးစောင်းဖန်ကလဝါကိုပဲဝှေ့ရှင်လိုက်ရှာဖောက်ထွင်းမြင်နိုင်သောအဝါရှင်းရောင်အနေမြင့်တစ်ခုကငွေရောင်အသားရှိယောက်ျားကိုဖုံးအုပ်သွားတယ်။ဒီရမိုးကျိုးမြေဆွဲအားနေမြင့်ကငွေရောင်အသားရှိယောက်ျားကိုဖုံးသွားတာနဲ့မိုးကျိုးတွေကလက်ထသွားတယ်။ဒီရမိုးကျိုးတွေဟာသူ့ကိုပဲနှောက်ရက်ပေးပြီးတော့မြေရဲ့ဆွဲအားကသူ့ကိုပဲအရှင်ကလျှော့ချပါတယ်။ဘလို့ဖြစ်နိုင်မှာလဲမြေရဲ့ဆွဲအားကငွေရောင်အသားရှိယောက်ျားကလန့်သွားတယ်။သူဟာပို့ပြီးတော့ပြန်စေဖို့အတွက်ဝက်ဖဲတစ်ခုကိုတုံးခဲ့တော်လဲပဲ။ယခုမှတော့ဖိနှိပ်ခံလိုက်ရှာတယ်။စောင်းဖန်ရှဲအခုစွာကမယိုရှင်မှာဒါပေမဲ့ဝက်ဖဲကြောင့်မြန်နေတော့အရှင်ကရောကြသွားတော်လဲပဲ။သူကိုယ်တိုင်ကိုယ်ကမနေနေတာကြောင့်ဖိနှိပ်မိငှက်တွေကသူ့ကိုတော့မမီပါ။မြေကတတုစီလာတယ်။တတုမိုးကျိုးရဲ့စူးကျွန်းစောင်းဖန်ကလဝိတ်ရှန်လိုက်ရှာငွေရောင်အသားရှိယောက်ျားကိုပဲမြေနီယာမာတွေကဖုံးလွှမ်းသွားပြီးတော့တတုနီယာမာတွေဖြစ်သွားတယ်။ငွေရောင်အသားရှိယောက်ျားရဲ့ခန္ဓာကိုယ်ကိုဖောင်းမြင်နိုင်သောရွှေရောင်အလင်းတစ်ခုကထွင်ပေါက်သွားပါတယ်။ဘလို့လို့ပြီးတော့ဖြစ်နိုင်မှာလဲ။အလင်းအသင်ချင်းအထုံအထည်အစင်တယောက်မှာဒီလိုမျိုးပညာရှင်မျိုးရှိနေပြီးတော့မြေဆွဲအားနဲ့မြေကိုကြောင်မဲ့ဖွေရာတိုက်ခတ်မှုတစ်ခုအဖြစ်ပြောင်းနိုင်မယ်ဆိုပြီးတော့ငွေရောင်အသားရှိယောက်ျားကမထင်ထားခဲ့ပါတတိလည်းလို့ဖြစ်နေခဲ့တာကြောင့်ဇောင်းဖရဲ့တထူးတဘာဝလေလေးရဲ့စီနဲ့ငွေရောင်အသားရှိယောက်ျားကအလွန်ကုန်မှထိခိုက်သွားတယ်။ဒါပေမဲ့တထူးတဘာဝလေလေးရဲ့စီဟာမကြခင်မှာရေတဘာဝလေလေးရဲ့စီဖြစ်သွားပြီးငွေရောင်အသားရှိယောက်ျားရဲ့ခန္ဓာကိုယ်ကိုဖောက်ပြီးတော့ဖြစ်စီလိုက်ပါတယ်။မလို့ပါနဲ့ငွေရောင်အသားရှိယောက်ျားရဲ့အမြန်တော့ကချက်ချင်းပဲရောကျသွားတယ်။များစွာသောရှောင်းစုံမိလိုင်းတွေဟာသူရဲ့ခန္ဓာကိုယ်ကိုဖျက်ဖြင်းလိုက်ပြီးတော့မိတောက်တွေကြားထဲမှာတဖြည်းဖြည်းနဲ့ပျောက်ကွယ်သွားတယ်။ဘလို့လူတက်တဲ့ပညာရှင်မျိုးလဲ။သွားတဘာဝငါးပါးကိုအလွယ်လေးပြောင်းနိုင်တာလား။အစစ်အမှန်နှစ်ဖြာတယောက်တောင်မှအတင်းကျေတဒံပြောင်းမျိုးလုံးတွေမရှိခဲ့ဘူးဆိုရင်အလို့မလုံးနိုင်လားဘို့။စောင်းဖန်နဲ့အတူပြေးနေကြသောပညာရှင်တွေရဲ့နှလုံးတွေကတုန်လှုပ်သွားပြီးတော့အမြင်သည့်တမျိုးနဲ့ထပ်ပြီးတော့ကြည်လိုက်ကြပြန်နေ။ပညာရှင်တွေအားလုံးဒီပါဟာကောင်းကင်နှပြအစဉ်ကိုမချိုးဖြတ်ခင်မှာသူတို့ရဲ့မြင့်မြတ်စွာလေးဝေကိုအားမြင့်ဖို့တဘာဝငါးပါးကိုနားလည်ဖို့ကြိုးစားကြပါရစေ။ဒါပေမဲ့အားလုံးဟာတဘာဝတဘာချင်းစီကိုအလုံးအစစ်မြင်တဲ့အထိလေးလာဖို့လည်းအချိန်ကမရှိတာကြောင့်အနည်းငယ်သာနားလည်ကြပါရစေ။ဒါကြောင့်အစစ်အမှန်နှပြတချို့သာတဘာဝငါးပါးကိုပြောင်းလဲနိုင်ကြတယ်။ဒါပေမဲ့သူတို့ကတော့စောင်းဖန်လောက်ကျွမ်းကျင်လျင်မြန်စွာမပြောင်းလဲနိုင်ကြပါတဘာဝငါးပါးကိုအလွယ်လေးနဲ့ငါပြောင်းနိုင်မယ်လို့မထင်ထားဘူးစောဖန်ကဝမ်းသာတော့တယ်စောဖန်ကလည်းဒီအတွက်တစိတ်တပိုင်းပါဝင်ပါတယ်စောဖန်ရဲ့ကိုယ်ပွားတယောက်မှာအသင်ချင်းတဒံပြောင်းမျိုးလုံးတွေကရှိတယ်စောဝင်စီမရရှိခဲ့တဲ့ကျင်းကျင်ချင်းအတွေးကြုံနဲ့အသိပညာတွေဟာသူ့ရဲ့စိတ်ထဲကိုဇက်တိုက်ဝင်နေတယ်စောဖန်ကိုယ်တိုင်ကလည်းအသင်ချင်းတဒံပြောင်းကိုအနှဲငယ်တော့သိခဲ့တာပါဒုတိယကိုပါကိုရရှိပြီးကလေးကသူရဲ့တဘာဝငါပါလေးလေးစီးချင်းချင်းကြီးအမြန်တော့ကတိုးလာတာကိုစောင်းဖန်ကသတိထားမိတယ်မလို့လိုက်ကြနေတော့အချာနှဖွင့်နှခုကဖိနှိအတိုက်ကိုပဲတိုက်ခတ်နေကြတယ်အာကောင်းသောအော်ရာတစ်ခုနဲ့ဖိနှိမီငှက်တကောင်ကရှုပ်ချင်းပြောလိုက်တယ်နားလေပါပြီဖိနှိမီငှက်တွေကအားလုံးချက်ချင်းပြန်လဲသွားကြတယ်သူတို့ရှေ့အကြီးအကဲငှက်မီးတောင်တွေကအရှိကြီးနေတော့လည်းပဲဒီအတွင်းနဲ့တော့သူတို့ရှေ့အတိုင်းတစ်ခုလုံးကိုရှန်သူတွေရဲ့လက်ထဲကိုအရောက်မခံနိုင်ပါလင်းလေးလူတရံပြောင်းပြီးတော့သူရဲ့အနာကိုတေးတစိမ့်လိုက်သွားပြီးတော့အကြီးကဲငှက်မီးတောင်တွေကိုပြန်ယူခဲ့မင်းရဲ့အစ်စ်လေးအစ်စ်အမန်နတ်ဖျားအင်းအားနဲ့ဆိုရင်ပြဿနာမရှိဘူးမလားဖိနှိမီငှက်ကောင်းဆောင်ကတခြားဖိနှိမီငှက်တကောင်ကိုပြောလိုက်ပါတယ်ဒီဖိနှိမီငှက်ရဲ့ငှက်မီးတောင်တွေဟာ
ခရမ်းပြရမိတောင်တွေလောင်ကျွမ်းနေပြီးတော့စလကောင်းတံမှာထွက်ပေါ်နေတဲ့အော်ရာကလည်းအလွန်ကိုမအကောင်ပါတယ်။၎င်းရဲ့စိတ်တဲကိုမိစွမ်းအားတစ်ခုဝင်သွားပြီးစောင့်ဖျက်ပုံရိပ်ကိုမြင်လိုက်ရှာတယ်။နားလေးပါပြီ။ဒီဖိနေမိငယ်ဟာလှုပ်ဝဲပညာရဲ့တစ်ခုကိုတုံလိုက်တဲ့အခါမှာခရမ်းပြရမိတောင်တွေကြားထဲမှာရှုပ်ချင်းကိုမှလူတရံကဖြစ်သွားပါတယ်။သူမဟာခရမ်းပြရဝိဆောင်ရှင်ဝိဆင်ထားပြ
ตัวมาเชมยังลงด้วยกันเลยลูเรียเซวุนีเล่าข่าวตัวสีละอ๋อเขยิบจ่ายอะไรด้วยกันและท่านี้พี่นี่มีเงี้ยยูนเอซัวอลาโซยูนเอซุลีกูเทมามาจะคุบเชเบียตัวเชลูดาตระมาเมนตาลาวไปเลเลก้าแล้วก้าวด้วยจีเกงามีดาวเนโกโคจูนี่จังอาเจ็บจ่ายเนโกยังมีด้วยกันตัวเชเบียทีลูกาจังยังตะเข็มพี่ยามเลเลฮะตัวมาเยสิเทมา สาบเหยื่อปองเยโกจีไลปิโรตัวมาเชมยังลงดีมาอีเซตัวสีที่วิกาทับบอลลาเกบารีลูกตาตระเหยื่อปองเลียเจโกตัวมาเลยเทียนเตมองดีต่อเลยเวอจีเกงามีตังเลโกพยายูนายเชิดอาเจ้าตัวมากะพามะมันจะไหนเกวะตัวมาหาลูกตาตระเหยื่อปองไลชาเวเทียนลูกตาไหนโบด้วยขวัญเอเยกะชายามาพยาบารีกางเกมิวมิวเนสุเพโกเพนิโตอสังเปมะชาไลจารี เดี๋ยวจีมาดูก็เสียใจอยู่ตาเจมารีเอซีเอเมเนพยาติยาเออาร์เรชีเดียพิญญาเชสยองนิบากะอัตเตอร์แข่งกันยังไงตัวเชคคณะอาจารย์เจนุก้าอาจารย์นิมกาวจ้าเวเนอาจารย์จ้าอเมียวมิวที่จะยังไงก็ตัวเชคคณะกูโก้พงษ์นันดีจ้าเรตัวอนามาจังเกจ้าเวพี่นี่มีเงาดีอาอเมียจีจุดดูโก้อายุสั้นดีจ้าเราอาจารย์นับเพื่อก็ตีจ้าว่าเอติอควิเยโก้อาต้องจ้าเวโย สัตว์ปีโอได้แค่รู้เลยเชื่อนาเรก้าชาบิลาเบลูดิอากาซีพีเอสวันนี้จะไล่จ้าวมิวเนสุอจีเกกาเลยได้สิ่งนี้ไปก้าวเกมมิวเนก้าเลจินเจนจาราจ้าตัวเชนปอบามุมาในจ้าต่อเลยเวพี่นี่มีเงาด้วยก้าตัวก็ช่วยเจเชชิพี่แม่ท้าเก็บบอลจ้าพี่นี่อัตัยตัวก็ทับปีโอมาได้แค่เชียร์ว่าที่มาขนาดละน่าจะยาวเลยมิวเนสุอจีเกกาจะไล่ไป ก้าวเกมยูมิวเนสุก้าจะทำในอะไรก็ตัวเราไม่ไม่รู้หลายสิ่งหลายเรื่องอะไรมิวเนสุอจีเกก้าช่วยเล่มิวเนสุเนี่ยสาวแพงก็ตัวเนี่ยขามาที่รูปย้อนไหลจ้าวะใช่เหรอโดยใช่ลูกแอดไม่ใช่เนี่ยมั้งเอซี่เลยเอซี่เอเมเนี่ยพี่อาจจะเอาเชอนาคตไหลตัวไม่สวยกันสมาริกาปุยามากะแต่ที่อยากพิเศษมาลูดอเลยเวเอซี่เลยเชเอซี่เอเมเนี่ยพี่อาริชอบไปลูเรนี่อะไรฮะ ตามแม่เนี่ยพี่อาเซนจะไปหน่วยเนี่ยเซอเมเนี่ยพี่อาริชเดนเนี่ยอะไรรอมาเข้าบ้าอุบะมาสุยายพี่เนี่ยตายมาหรอเซงาเชเซอเมเนี่ยพี่เนี่ยมีงานจะเก่าก็ชินีเกวารีเซมาเก่ามาบุยี่กูชูเนี่ยยี่กูสานุกูจูกะสวยเทพีหรอน่าสงบามาเลยไม่ใช่ไรบุเนี่ยพี่อาเซนจะไปเจ้าเป้ก็จะเจ้าเปียวมีหรอสาวแฟนซีกูชอบนาเกวารีมาเข้าด่า เอซีเลเชเอซีเอเมเนพยาติยาวเนจันไดลาพี่เนอตายกูตุยารานเนเรเจ้าก้าจีเนปารีสาวแพงก็ยันอาปูสาวจงลาปีรอมาเก่าตุลุเนแค่สามีไลปารีเด็กเกเรมารอตุกาอโตมยมยาชีกีราบาเจเนจารีตุริฮะตุโรเชเอซีเอเมชวนซีเรโกพี่เดียปีรอเจียเรโกพี่เลกูซาไลจาวารีชีฮาวตอชัยลูเวไดเมชีฮะแอนเดียรีเนพี่นีเนคามา อธิวดีอาจารย์มหาภูสุนอพามามาลูตากะปูกามารีสาวพยาศีตีตะกุกะตุยาชีเกราเรโกสันเซโบเพเบมยาลงนายเมชิงโกอุยังไลเบแต่จ้าเสอตีเวกะตบาวางาบาลิลิเอซีปิญญาเชโกเจนเจนิไลจาวารีตบาวางาบาลิลิเอซีปิญญาเชเยนาอุเซฮะตะคูเรพิลาโบพิบารีและก้าวหาอาชีอเมียจีเนนาเลสวาเรกลูเอตอเลเบ สาวแพงก็ตบาวางาบากูลูดลูพี่เลี้ยนายปีรอสาวเย่อกูนี่ก็ชินเอกราจ้าตบาวางาบากูปังเสพูก็มาแค่เคราะห์ก้าวเกมิวมิวเนสุเยชิมาอาเก้าหนีต่ออรันตะคูก็โชว์เช่นทบอลลาชาอาลองกาเล่ยังลงด้วยกูเพื่อนปีรอจีไลจามารีดากาปาตบอลเล่มิวเนสุจีเกไม่ได้ยันไลปีรอมันมีนายต่อพี่อาตะคูกูทุนไลไปก้าวเกมิวเย่มิวเนสุพี่นี่อตายมา
အနေရအစည်းအခွင့်တွေဖော်အုပ်နေတဲ့အစည်းအကဲတယောက်ကပြောလိုက်တယ်တဖက်မှာရှိတဲ့အဖွဲ့ကကောင်းကင်ရှိရမြို့နယ်စုဖြစ်ပါတယ်ကောင်းကင်မြို့နယ်စုထံဖိနေမိငှက်အများစုကအာရှုံရှောင်းနေကြတာကြောင့်သူတို့ဟာဖိနေအတိုက်တွေကိုဝင်ရောက်နိုင်ခဲ့တော်လည်းပဲဖိနေငှက်တွေပြောင်းလာပြီးတော့သူတို့အားလုံးဒီဘက်ကတိမ်မလို့ဖြစ်ခဲ့ကြတယ်အဖွဲ့နှစ်ဖွဲ့ကကျေဝါမှုများစွာရှာခဲ့တော်လည်းပဲအစုံအရှု
তেজাবা আসে জি জেরানা টাকু সাশে কেমে সুবিরো তুরুকা ঠিনে আবা মহাপুর সুবাগা ফেনে মিঙ্গে গা আলো দোদা ডিনে কাউকে মিউ মিউনে সুপেগো তিদা বাজা টাইখে মালে তরু নফে বুবা মিরো কাউকে মিউ মিউনে সুপেগো ফিয়ারে বেবু সুফেগে যারে টিয়ে মা কাউকে শিয়া মিউনে সুফে মা হোচিয়ে নিল গা সবে শুয়া নিল শুয়াওনে লুঙে টিয়াও ঠ্যাগো সাকে বারে মেয়েগো হোচেন গা কাউজে সানে পেলাইটে ভালোলে হোচেন টফা মাসে কাউকে শিয়া মিউনে সু আসে গা আসে আমা নাফিয়া টিয়াও মা মিলাই পারে হোচেন গা মানা চে বি আঠেসি সানতলে আকাও বিরো নাকা ইয়া গা সিনে রাজা কাউকে শিয়া মিউনে সু আত্রিমা কৌশি রে টিয়াছি মা হোচেন গা আপা টিয়া অজে লাইপারে টিয়া শিদা গা লুতে সে আতি গো খানসা নাইনে টিটিয়াও গা আসে নৌকা চৌকো টাই খাই খে হোচেন গা আতা নাই বিরো পিওলাইটে কাউকে শিয়া মিউনে সু অফে তা গা হোচেন টাই খাই খেয়ারা গো তুই দলে বে মিগে তো টাই খাই খেয়ারা গো হোচেন গা মাপিও কে বা হোচেন গো বদুয়া সা বিরো টাই খাই খেয়ালে শুইলে মিউনে সু মহাপু সুয়ে না ফিয়া আসেন টাপা চ্যাঁ ফ্যাঁ ফেলাউটে কাউকে ইয়া মিউনে সুনে টাচা অফে রে মা পিনা সুনে গা আলু তি চে তো চা বারে মে ঠলা সা গা হোচিয়া সাপায় গো চি বিরো লু থু বিরো পিওলাই পারে সখে গা সাপাই হা টাচা কাউকে শিয়া মিউনে সু অফে তারে গো তাকে বে তুরো গালে তালু নি বা ফেকে রে লো তো আবি না মা হোচে গা কাউকে শিয়া মিউনে সুনে চেচে সাতো বিরো ফেনে আতাই গো টাই খাই বি না মা সাপায় গো সাপো সঙ্গে কে রে সাপায় গালে বে ফেনে টো ঠে গো সামনে মে সু বিরো তু আলে মঠে থাকে বা সখু মারো আছে আঠমু রেগা তাই সনে মা সাপায় গো আপায় আপা টাঠাম ফি আলো দুগা ফিয়াসি ফেমা বা হোচে গা লঞ্জো ঠোলাই বি না মা অফে তৌফে মা লু আলো গা সাপায় গো চিলাই যা রে হোচে গো টাই খাই খে দু মা আলে আতে আসেন টপা ফেনে মে সু বিরো মঠে থাকে বা তখেলে হোচে ফেখে দারে গো ফ্যাঁ পিও নিব লু লোলা এসে গা মিউ কাউকে সেয়া মিউনে সুগামে চৌকা মতি খেলো বা মহৌয়ে মে চৌনা গো লাইতাবো চুসা গে মালে মহৌ বোলে সাফা গা আনেগে চৌতা তকে তো হ্যাঁ লাই পারে বা ঢিলুয়া হোসে গো লাই বিরো তখে বুড়ে বলো লো বিরো ফেনাই মালে অফে দৌকু মা পিনা সিনে গা আলু গো মা আতে তো যাওয়ারে সাবাই হা হোচেন গো লাই বিরো তাচে নে সৈনা তুষা এয়ারে এসা মিকে তো তাই ডালে টিয়া চেমা টোতারে গা মেঠে সৌনি রে হোচেন গা লওয়া গো মা মেতে তোবারে সাবাই গা ডিলো মিউ তৈয়ে সিয়ে আছে এনে মিউ মা ঢুঠা বিরো খুঁ লোভো টাবা মে লু তু গা ঠেঙ্গে তো লেবে টিয়া সা ফিপিয়া খে আরে গো আলো চাও পিও বিরো তু আসা খুঁ গে বারে মেয়া তৈবি গা হোচিয়ে মেলো টুইগা এসা তাবিরো সাফায় সেগু বিঠ লাগে বারে লাসি মারো কাউকে শিয়া মিউনে সুমা লুমিয়া সাগা শিবিরো টাচা অফে কালে শিনে গে রাজা কাউকে মিউ মিউনে সুহা সাফায় আটে মাতাই খাই সেবা সাফায় হা পে গা নেবে মুপিয়া হয়েছ আজি গে গা লৌসা মে সোয়ে কাউকে শিয়া মিউনে সুমা আসে আমা নেপিয়া রে গা টাসি মা ফে পারে দিয়ে দেজে মা সাফায় গো আলো সে মা হোচেন গা তবিরো মেনা আফে সেরো মা ফে পারে হোচেন ইয়ে আগো সাকা চৌয়ে মে সুই বেলে টিয়া চে মা শিউ হ্যাঁ গা লিটান পিও পিও নে পিও লাই দে কাউকে ইয়া মিউনে সু গা আসে লি আসে আমা না ফিয়া গা এ সে সেজো লা বিরো শুইলে মিউনে সু তৌয়াও সে গো চামা ফুয়া ফিয়া টাকু গো বে ঠোলো লাই পারে সাফা গো হোচেন গা তাচে নে সুই আফে তঙ্গু হা কাউকে ইয়া মিউনে সু আসে লি সে আসে আমা না ফিয়া গো বে গা সা আনি নে তব তুই বিরো ফিশেন চামা ফে পারে ঢিলো ফিসে বোঝে কাউকে মিউ মিউনে সু ফেগো ফিয়া পে মা ফে পারে সাফে না চমা
ရှိတောင်ပန်တစ္ဆောင်ကထွက်ပေါ်လာပြီးတော့ကောင်းကင်ထဲကိုပဲထိုးတက်သွားပါတယ်လက်ရှိအချိန်တွေကတိတ်ပြီးတော့မကောင်းပါလက်ရှိမှာတော့ကောင်းကင်ရှိရောက်မျိုးနွယ်စုရဲ့အထက်ပိုင်းပညာရှင်များစွာရှိနေကြစောင့်ဖန်ကဝက်ဖက်များစွာကိုတုံလိုက်မဲဆိုရင်ရှေ့တမျိုးပညာရှင်တွေကသူရဲ့ချက်တနာတွေကိုခိုးယူကြတယ်တရားစီမှာလည်းအခုအညီကရှာမမဟုတ်ပါမေပြေဖို့ပဲတက်တာလား ဟိုစင်ကသွေးစာစွာနဲ့ပြုံးလိုက်ပြီးတော့ရှင်နဲ့လေနီယာမာတွေကိုလှည့်ပတ်ပြီးစောင်းဖန်စင်ကိုလှည့်မြန်စွာနဲ့ချင်းကပ်လာကြပါတယ်ရှေလူတက်တဲ့ညနေပြင်ဟိုစင်ကလက်ကိုဖွေရှမ်းလိုက်ပြီးတော့စောင်းဖန်ရဲ့အထက်မှာလေရလေလှုပ်ရှားသွားတယ်အရာအားလုံးကိုစွပ်ယူနိုင်တဲ့အစင်မြင့်ရှင်နဲ့လေနီယာမာတွေဟာအရာမလေဝေတကူကဖြစ်ပေါ်လာတဲ့စောင်းဖန်ကဒီရဲ့လေဝေတွေကိုသူရဲ့ခန္ဓာကိုရ
င်းကဘဲဘဲလက်ကိုရင်လိုက်တဲ့အခါမှာအေယာမရှင်နဲ့လီတာတကူကဆောင်းဖန်ကိုခုတ်ပိုင်လိုက်တဲ့၎င်းရဲ့စွာကကောင်းကင်ကိုထိနေပြီးတော့တာစီလိုနဲ့မရှာနိုင်မှဟိုချင်းကကောင်းကင်ရှင်ရမျိုးနွယ်ဆိုရင်သားတော်တရားဆိုရဲကုံနဲ့ထိုက်တန်တာပဲရှင်နဲ့လေအပေါ်မှာသူရဲ့လွှမ်းမိုးနိုင်မှုကအရန်ကိုမှအစင်မြင်နေအစင်တဲ့စိတ်အသေးကိုယ်တော်မှမကြခင်မှရှောင်းနိုင်လောက်တဲ့အနှဲရှောင်အခြေကုံအကြီးကဲကဟိုချင်းကိုပဲအစင်ပြင်းနဲ့ကီမီကောက်တွေကဲတို့မျိုးလုံးတွေနဲ့ကြီးလိုက်ကြပါတယ်အစင်တဲ့လေနဲ့လေစိတ်အသေးပညာရှင်များစွာတို့ရဲ့နှလုံးတွေကတုန်လှုပ်သွားကြတယ်အစိတ်အမတ်နှက်ပြားတွေမှာနှက်ပြားစွားတွေအပြင်စိတ်အသေးစွားတွေကရှိတယ်နှက်ပြားလက်နဲ့တွေမှာတဘာဝတွေမပါဝင်တော့လဲပဲမင်းစိတ်အသေးနဲ့ပေါင်းစပ်လိုက်မယ်ဆိုရင်တသားစိတ်အသေးနဲ့ပေါင်းဆက်တာထက်ပိုရက်ဖြစ်စေတဲ့စွားတွေကရရှိပါတယ်။လေဟာနဲ့စိတ်အသေးနဲ့ပေါင်းဆက်မယ်ဆိုရင်နတ်ဖျားစွားကတော့မှလေဟာနဲ့ပေါင်းဆက်နိုင်ပါတယ်။နတ်ဖျားစွားကအာကောင်တစ်ထက်ကောင်းလာပြီးတော့တန်းစိမ်လာခဲ့တော့လေပဲစိတ်အသေးတွေကအရှိအချင်းနဲ့နားလေစွားကလိုအပ်ပါတယ်။အစိတ်အမတ်နတ်ဖျားအများစုမှအာကောင်နေတော့နတ်ဖျားစွားတာရှိပြီးနားလေစွားအာနေတာကြောင့်သူတို့ရှင်းအဖက်ဖက်အရာမှအာနေပါတယ်။ဥပမာဆိုရမယ်ဆိုရင်စောင်းဖန်ကြုံခဲ့ထားတဲ့မိုးပြရာခွဲဆုံးအကြီးကဲရှင်နတ်ဖျားစွာကမိုးစုံစိတ်အသည့်ပါတော့လေဒီရဲ့စိတ်အသည့်ကအစင်တက်တာရှိပါတယ်သူရှင်းမိုးစုံစိတ်အသည့်တာအစင်တုံးကိုရှောင်းမယ်ဆိုရင်အစင်လေရှင်အစင်အမတ်နတ်ဖျားကိုတော့မှပြန်ပြီးတော့လေတိုက်ခတ်နိုင်လောက်ပါတယ်အစင်တင့်ရှင်နဲ့လေစိတ်အသည့်လားစောင်းဖန်ကခေတ္တမှင်တက်သွားတယ်စိတ်အသည့်ကိုအစင်တွင်နဲ့ပြောခြင်းကိုပဲသူပထမအုံဆုံးကြာဖို့ချင်းဖြစ်တော်လဲအနီးကဆန်စစ်ကြီးလိုက်တဲ့အခါမှာဟိုချင်းကရှင်နဲ့လေစေတီဟာအလွန်အားကောင်းနေခဲ့ပါတယ်မဟုတ်ဘူးဆိုရင်တော့ဆောင်းဖန်ကြောင့်ရှခင်အကျင်းကသူတည်ခဲ့လောက်ပါတယ်ကောင်းကင်ဖြူမြေမြတ်မိုးကျိုးလဝဆောင်းဖန်ဟာမိုးကျိုးမီပေါင်းဆက်ခြင်းကိုလှည့်ပတ်ပြီးတော့တောက်ပနေသောရွှေရောင်လဝတခုကိုပြင်လွန်လိုက်ပါတယ်အချင်းခဏတာတွေးဆုံပြီးနောက်မှာစွားရီနှစ်ခုကပေါက်ကွယ်သွားပြီးတော့ရှင်နဲ့လေစွားတစ်ခုကစောင်းဖန်စင်ကိုလွှင့်လာပါတယ်။ဒီရဲ့ရှင်နဲ့လေစိတ်အသည့်စွားကနတ်ဖျားစွားနဲ့ပေါင်းဆက်လိုက်တဲ့အခါမှာအလွန်ကိုမှအကောင်လာတဲ့စာပရင်းနှလုံးကတုန်လှုပ်သွားပါတယ်။သူရှင်မူဂျိုမီပေါင်းဆက်ခြင်းစွားကအခြေခံနတ်ဖျားစွားအလောင်းနဲ့သာရှင်နိုင်ပါတယ်။ဒီလိုရှင်ပြရမယ်ဆိုရင်ရှင်နဲ့လေစိတ်အသည့်တွေကိုနတ်ဖျားစွားနဲ့ပေါင်းဆက်ပြီးနောက်မှာဟိုကြီးရဲ့နတ်ဖျားစွားတွေကများစွာအကောင်လာပါတယ်။ဟိုကြီးအားတော်တော်ပါရမီရှိရပဲ။ကောင်းကင်ရှိရမျိုးနွယ်ဆိုရင်အကောင်ဆုံးပညာရှင်ဆိုရင်ဘလောက်တောင်မှအကောင်မလဲဆိုတာသိကြမိတယ်။ကြည့်ရတာဂူလောင်ဆောင်ရှင်နတ်ဖျားအစင်တပိုင်းပညာရှင်အစင်တတ်မှတ်ချက်ပုတ်ပြားမှာကောင်းကင်ရှိရောက်မျိုးနွယ်စုကဂုံဖို့တစ်ခုထည့်ရတော့မယ်ထင်တယ်။ကောင်းကင်မျိုးနွယ်စုနဲ့စန်းကျင်ဘက်အဖွဲ့တစ်ခုမှပညာရှင်တွေဟာဒီတိုက်ပွဲကိုတည်တည်ချာချာကြည့်နေကြပါတယ်။နတ်ဖျားအစင်တပိုင်းပညာရှင်အစင်တတ်မှတ်ချက်ပုတ်ပြားမှာဇုံတစ်ခုအတင်းမှရှိတဲ့ထိတ်တဲ့အရှောင်း20မှာတော့နတ်ဖျားအစင်တပိုင်းပညာရှင်တွေကိုသာဖော်ပြပါတယ်။ဒီရဲ့နေရာမှာဖော်ပြခင်ရတဲ့သူတွေဟာနောက်ပိုင်းမှာတော့အစင်ချောင်းအစင်အမတ်နတ်ဖျားဖြစ်လာနိုင်ခြေကရှိပါတယ်။ဂူလောင်ဆုံးမှာနတ်ဖျားအစင်တပိုင်းပညာရှင်တွေအားလုံးကနတ်ဖျားအစင်တပိုင်းပညာရှင်အစင်တမတ်ချက်ပုတ်ပြားကိုရည်ရွယ်ထားကြတယ်။ဒီအကြောင်းကိုသူတို့ကပေါ်ပေါ်ပါပါပြောနေကြခြင်းဖြစ်ပါတယ်။ဂူလောင်ဆုံးရှင်နတ်ဖျားအစင်တပိုင်းပညာရှင်အစင်တမတ်ချက်ပုတ်ပြားမှာဟိုချင်ကပါရှင်မှာအလုံးခက်ခဲပါတယ်။ကျုပ်ကိုပြန်ပြီးတော့တိုက်ခိုက်တယ်ဆိုတာမင်းရဲ့နောက်ဆုံးရလက်ပဲ။တေဖို့လည်းပြင်တော့ဟိုချင်းကသူ့ရဲ့အကြောင်းကို
အစီအမနဲ့ပြားရီပြောနေတာကိုကြားရခါမှာအာရှကျင်းနေတော်ရင်ရှေလူတက်မျက်နှာပြင်စာဖိုင်ရဲ့ဘေးပက်လေမှာအရာမရှိနေလေလေဝေတုံကကထွက်ပေါ်လာတယ်။စာမဲ့ဖွဲ့စွာကအရှာအလုံးကိုဖြိုခွင်းနိုင်ပုံရှာတယ်။လူပါဝါမလာနေနော်။စာဖိုင်ရဲ့အမှုအရာတွေကအေးဆက်သွားပြီးတော့ဟိုကျင်းကိုဘေးပက်မျက်လုံးနဲ့ဆိုင်ကြည့်လိုက်ပါရဲ့။ စာဖိုင်လက်ထဲမှာအနေရောက်တရှိတစ်ချောင်းကထွက်ပေါ်လာတယ်။၎င်းဟာရှင်အောင်နှစ်ဖျားခြေပိတ်တာဖြစ်ပါတယ်။မူကြိုမီပေါင်ဆက်ခြင်းကိုလှည့်ပတ်ပြီးတော့စာဖိုင်ကလည်းခုတ်ပန်လိုက်ရှာ။ကြောင်မဲ့ဖွေရာရွှေရည်ရောင်ဓာတ်တစ်ခုကိုထုတ်လုံလိုက်ပါတယ်။မင်းတယောက်တည်းနှစ်ဖျားလက်နဲ့ရှိတယ်လို့ထင်နေရလား။ဟိုချင်းကလည်းနှစ်ဖျားလက်နဲ့ကိုထုတ်လိုက်ပါတယ်။နှစ်ဖျားစွာနဲ့စေတိစွ
ဆိုရင်တိုက်ခတ်မှုတွေရဲ့စွာကပိုပြီးတော့အကောင်းပါတယ်။လေဟာနဲ့လှုပ်ရှားမှုဟိုစင်ကနှက်ဖြာလက်နဲ့ထုတ်လိုက်ခြင်းမှာစာဖရဲဘယ်ဘက်မျက်စိမှာစီကြောင်တစ်ခုဖြစ်ပေါ်လာပြီးတော့ဟိုချင်းရဲ့ခန္ဓာကိုယ်ဘေးဘက်လေမှာလေဟာနဲ့စီကြောင်တစ်ခုကထပ်ပြီးတော့ပေါ်လာခဲ့ပါတယ်။မကောင်းတော့ဘူးကွာ။ဟိုချင်းရဲ့အမွေရှာတွေကချက်ချင်းကုန်မှပြောင်းလဲသွားတယ်။စာဖန်ကလေဟာနဲ့နီးရမာတွေကိုကျဉ်းကျန်လာလား။ကြောင်ကတက်ပြောင်းလဲရဲ့ပုံရိပ်ကအလေထဲမှပေါ်လာပြီးတော့သူရှဲရှင်ဘက်ကိုအနှဲရှောင်းအလင်းတစ်ခုကခုတ်ပိုင်းလာခဲ့ပါတယ်။ဂျူနီယာဟိုချင်းကိုထိခိုက်အောင်လုပ်ဖို့မစင်စားနဲ့နော်။ပိုက်ဝဲကိုအဝေးမှကြည့်နေကြတော့ကောင်းကင်ရှင်ရောက်မျိုးနွယ်စုအစီလေရှင်အစီအမတ်နှက်ဖျားကပြုံလိုက်တော့လေပဲဒေါသတကြီးနဲ့အော်ပြလိုက်ပါတယ်။ကြောင်ကတဲ့ပြောင်းလေးကငွေနဲ့ရှောင်းငွေတကားကြပေါ်လေဆွဲကိုထုတ်ရှူလာပြီးတော့ဟိုချင်းကိုပတ်လိုက်ပါတယ်။သေဆန်တိုက်ခတ်မှုတွေကြောင့်ဟိုချင်းရဲ့နှလုံးတွေကအလွန်တရာရှားသွားတော့လေပဲမသိနိုင်တော့ပါ။ဟိုချင်းရဲ့အတွင်မှာကြောင်မဲ့ဖွေရရှင်နဲ့လေစိန်အသီးနဲ့အတူပဲဟိုချင်းကလှူရှားလိုက်ပြီးတော့ကြောင်ကတဲ့ပြောင်းလေးစီကိုပြေးထွက်လာခဲ့ပါတယ်။ပြောတော့နောက်ထောင်ပြီးတော့လှေချလိုက်စမ်းမှာဇောင်ဖန်ကအေးဆက်ဆက်ရှည်ယူလာပြီးသူရဲ့ဘယ်ဘက်မျက်လုံးမှာမိုးကြိုဆန်တဲ့ချင်းမျက်လုံးမီတာကိုပြစ်လွန်လိုက်ပါတယ်။ဟိုချင်းရဲ့စိတ်ဝိညာဉ်ပေါ်မှာဖြက်စင်ချင်းမိုးကြိုလုံးတစ်ခုကပောက်ွယ်သွားတယ်။နာကျင်မှုတွေသူရဲ့စိတ်ထဲမှာချက်ချင်းကုန်မှကွဲအပ်လာပြီးတော့အနီးမှာရှိတဲ့ရှင်နဲ့လေစိတ်အသီးကလည်းကျိုးပြတ်သွားပါတယ်။တရချီမှာကောင်းကင်ရှင်ရောက်မျိုးနွယ်စုမှလေယောက်ကအရောက်လာခဲ့တယ်။ဒီထဲမှာမှအစ်င့်လေးရဲ့အစ်င့်အမတ်နှက်ဖျားတယောက်နဲ့အစ်င့်သုံးအစ်င့်အမတ်နှက်ဖျားတွေကပါဝင်နေ။နောက်တစ်ချက်ကိုလှုံရှားတာနဲ့ကျောက်ကကဘာငယ်ကိုဖောက်ခွင်လိုက်မယ်။ဇာဖန်ကချက်ချင်းအွန်လိုက်တဲ့လီလီရဲ့စီရဲ့မျက်နှာပြင်တကူကထွက်ပေါ်လာပြီးတော့ဟိုချင်းနဲ့ကြောင်ကတက်ပြန်လေးတို့ရဲ့ပုံရှင်းကိုပဲရှောင်ပြန်လိုက်ပါတယ်။ကောင်းကင်ရှိရောက်မျိုးနွယ်စုကအဖွဲရလဲချက်ချင်းရှမ်းတက်သွားတယ်။ဂျူနီယာဟိုချင်းကိုလှုပ်ပေးမယ်ဆိုရင်ကောင်းကင်ရှိရောက်မျိုးနွယ်စုကမြို့အသက်ချမ်းသာပေးမယ်။ကောင်းကင်ရှိရောက်မျိုးနွယ်စုကအစစ်လေအစစ်အမတ်နတ်ဖျားကချက်ချင်းကိုမှအော်ပြလိုက်ပါတယ်။သူတို့ဟာပထမဇောင်ဖန်ချင်းချောက်တာကိုမကြောက်တော့လဲပဲဟိုချင်းကိုဇောင်ဖန်တပ်ဖို့ခက်ခဲနေတာကြောင့်ဖြစ်ပါတယ်။သို့တော့ယခုမှတော့ဟိုချင်းကိုဇောင်ဖန်ရဲ့လီလီယစီကဘာငယ်ထဲမှဖမ်းဆီးထားပါတယ်။ကဘာငယ်တောင်ပေါကွဲသွားမယ်ဆိုရင်ဒီရဲ့စွာကြောင့်ဟိုချင်းကတေချာပေါက်တေးရမှာဖြစ်ပါတယ်။ကျုပ်ကိုကဲပါဦး။ဟိုချင်းကလီလီယစီရဲ့ကဘာငယ်ထဲမှအခုအညီတောင်းလိုက်ပါရစေ။ကြောင်ကတဲ့ပြားလေးကကိုပြားကိုထုတ်ပြီးတော့ဟိုချင်းပေါ်ကိုတက်လိုက်ပြီးသူရဲ့ကားကိုပြင်းထန်စွာနဲ့ရှိုက်ချလိုက်ပါရစေ။မင်းတို့ရှုံပြီးတော့ဟိုချင်းကိုလှုပ်ပေးမယ်လို့တကယ်ထင်နေရလား။ဇာဖန်ကလည်းအေးဆက်ဆက်ရှင်းလိုက်ပါရစေ။ကားကင်ရှင်ရောက်မျိုးနွယ်စုဟာသူ့ငတုံးတယောက်ကဲ့သို့ချင်းကြောင်နေတယ်။ဟိုချင်းကိုတက်ရင်တက်ကြည့်။ကားကင်ရှင်ရောက်မျိုးနွယ်စုဟာမင်းကိုအလွတ်မပေးဘူးနော်။အစ်စ်လေရှင်အစ်စ်အမတ်နှက်ဖျားအေးဆက်ဆက်ကပြောလိုက်ပါတယ်။ဟိုချင်းရဲ့အကြီးကဲကကောင်းကင်ရှင်ရောက်မျိုးနွယ်စုရဲ့အကြီးကဲတယောက်ဖြစ်နေတာကြောင့်ဟိုချင်းကိုသူတို့ကလည်းကြရမှာဖြစ်ပါတယ်။ကျောင်းတော့ကိုမလိုက်နဲ့ကွာ။မိုင်းနှစ်သိပ်ဆုတ်ခွာပြီးဟိုချင်းကိုကျုပ်ပြန်လှုပ်ပေးလိုက်မယ်။ဇောင်ဖရဲ့အမိုရှာကတည်ငြိမ်နေပြီးတော့သူရဲ့နောက်ကျောင်းမှာတောင်ပါနေသောရွှေရောင်အလင်းတစ်ခုကထွက်ပေါ်လာပြီးသူရဲ့ပုံရိပ်ကပျောက်ကွယ်သွားပါတယ်။အဖွဲတုံကူကမှင်တက်ပြီးတော့တိတ်ဆိတ်နေတယ်။ပြီးခဲ့တဲ့ခဏလေးမှာသူတို့ဟာဟိုချင်းကိုမြောက်ပြောနေကြပြီးတော့ကောင်းကင်ရှင်ရောက်မျိုးနွယ်စုကိုဂုဏ်ယူနေကြပါတယ်။သို့တော်မကြခင်မှာဇောင်ဖန်ကဟိုချင်းကိုလိုက်ဖန်နေကောင်းကင်ရှင်ရောက်မျိုးနွယ်စုပညာရှင်များစွာသာအရှိမနေဘူးဆိုရင်ဟိုချင်းကလည်းတိတ်ပြီးလောက်ပင်ဖြစ်ပါတယ်။ကောင်းကင်မျိုးနွယ်စုအဖွဲကအလွန်ကိုမှအဝမ်းသာသွားတယ်။
สาบยันเอาเชื่อมือปีเรนามาอภัยนักคู่ลงกาเล่ปูบางปีรอตัวก็ตั้งแค่จารมะมหาเบศเวลามีเนื้อสุกัดทัดวารมีช่วยกับพยองปีรอพยองไล่ไปช่วยเลี้ยงเนื้อสุเนื้อมูบยาวเวสงอจีเกโรกะทักว่าลาจาวารีที่มาสักที่อเมริกาไม่นัดเตะสกวานีเนื้อเจนจุดูกะลูกชายจามีกางเกงเชียร์มีเนื้อสุมาเอเซเล่เซอเมนับยากะอิเซเซพยองไล่ไป ตัวยาสีเทมาสัตว์เอ็มซาเลจ้าหูเชียร์ตินียากาอาจารย์กูเวตุกาอาชงแค่ไหนมาเรอควาอเวก้าเล่ไม่นัดทางกูจอดตัวรันเน่ตุรุกาเล่ลูกชายจ้าไปเพนิตโตเน่ไปเนม่าลาบานิตโตปงยิตกูกาเชียวเจนทบอลลาร์ตุมาหาขยันพิจารณาเวสโอเชโกเวสินทับิโอตุมาเชอลาดิยามาอัตเชุกมาลาไปเดี๋ยวลูกตากาจอดตัวอากงนาเวดิลูเรตตากูตุตเกะมาแค่ไรชาบุลี ที่จังก้าเล่แต่แม่จะมาหาปุ๋นอ๋อเลี้ยงเล็กกับยองไล่ไปตัวมาหาพี่นี่มีเงียบอยู่ในสุขเพียบตัวมาอยู่ในสุขไอ้จีเกอร์เย่แม่มีจังเล่กับเจเลียอยู่บ่หรืออัตเวชูทางเจมเพียบไปสาวแพนด้าก้าวขึ้นเชียร์อยู่ในสุขแต่เจงก็แค่ไล่ชามิสุยตัวเชื่อไอ้จีเอเก้แม่มีจังเล่ฮะแต่ชาตุเย่เล่เทก็ชาวตัวมาเพียบไป ทีลมโยอพยพอยู่สิงการอตัวมาเปลี่ยนมาชิวเชียร์จ้าสาวแพงก้าเล่มาเตะบุตัวมาก็สุดดาวในเกวารีทุมาตาตัวมากรายสาวแพงก็ตั้งนายมาเปลี่ยนไปเลเล่ฮะขยันพยายามมีดาวเปลี่ยนจังตาไปอ๋ออาจารย์จะพากูทัดวารีอากูส่วนใหญ่ไม่นัดเตะนิบะสิลาไปสาวแพงก้าเล่สิ่งต่างตัววารีตัวเชื่อโมจูพยายามเทจิเลี้ยหันเปลี่ยนแต่มือฮะเชียร์เอ็มเอ็มบุกเนมยีเทมาอเมียโซไม่งาตังตาเปลี่ยนแต่ในนาจ้า ตัวน้องเทมไม่งาตังกูทับยีนายเน่ไม่นาเตงกูชนะตัวเมย์ส่วนใหญ่จะเป็นเอียสุริฮะตัวกูชอบอารมณ์แค่ตัวมากกูสาวแพงก็ชงจีไปถ้าเป็นสาวแพงเชฟยังรู้จีฮะอารมณ์เว่ยยังน่าไปรอจะเอาชอบแล้วก็ในไล่ลามีสุรากูจีบากะดีฮะเนี่ยมีคู่กับบากูตัวมีทับยีนายมาเร่สาวแพงงาลูกเบสเลี้ยสีกับบางเอเทมาโฮเชงก็ออนไลน์ไป จังก็เจ็บใจเลยเชื่อกบยากะตัวยังกังบอกกูใจหดตัวไปโฮเชงก็เลยเข้ามือหน้าตัวเลยอะคู่ตัวเราก็สาวแพงก็โฮเชงก็ลุบไปไล่ไปตัวโฮเชงก็จะเก่งแต่เจนี่ตัวเลยไม่น่าจะเช่าเมย์ส่วนโฮเชงก็ลุบไปเมย์ลูกดีไปทารีตัวก็ดีดีมาพี่ตัวเลยไปตัวน้องเธอตัวก็คุณลุงมาหาไปเดี๋ยวเจ้ามามันนี่มาเวมาช่วยเลี้ยงอยู่ในสุขะทับปอกลากเกวารีสาวแพงพี่ ช่วยกันต้องลงสอนเนื้อเราดีๆออนไลน์ไปพี่ยามีสาวเพื่อนก็คิดจะต้องสุดตัวมาเลยตัวเลยพี่รอมาลูตาพี่เด็กตัวต่อทีมยาล้อเชนลูตาพี่ไปทีน้ามารอตัวเยี่ยสีอันเดียกูสาวเพื่อนก็เข้าสักมีเลยจ้าวเลยสาวเพื่อนน้ามาลีดูก็ต้องตัวไปรอตัวเชื่อไปมาปงเชื่อเลยตะกูก็ลีฮานเอกูพี่ตาไปรอทับปอกลากเกวารีสาวเพื่อนขนาดกูมาชิดมีอเมริกาท่องตัวไปรอ ตัวเช่นน้ำมาดาวเป็นเด็กสงฆ์ทับปอกลากาอเวกุเจเจชาวตัวไปไม่ท้าปะยานสาวกูเป็นสาวแพงก็เลยเชื่อใจชาวตัวเลยอาจจะเกี่ยงก็เลยเชื่อใจไปอ๋อช่วยเลี้ยงเนื้อสุดตรงยากูจะเจจีไล่จ้าวไปสาวแพงกูมีเมียแต่หัวใจก็รู้แต่อโมชารีพี่เนกเกวารีสาวแพงฮะอาศัยเอเมนับยาริกูอาทิตย์มีเกเรก้าวเกี่ยงเชื่อใจมีเนื้อสุดเยี่ยที่อาศัยเลยอาศัยเอเมนับยากา เชนเนลีกูตามมาเกลี่ยหันเนี่ยนิยามมาเกลี่ยจริงจังมาเลยตัวลีหันเนี่ยเฮลีเบียกูพิจารณ์จริงแต่เช่าเล่าเนี่ยไม่ได้ตั้งใจมาเจจิทัดวานัยมาเลยทุกตัวลีหันเนี่ยเฮลีเบียกูพิจารณ์จริงอ่ะสุดท้ายต้องพิจารณาตัวเองมาหัวใจจ้าที่เอจิเกก้าเจ็บอยู่ต้องมาพิจารณ์ที่เอเซเอเมนับพิจารณ์เลยหันเนี่ยเซอติริกาเซนิตาชิวาเลยที่เอเซเลเซเอเมนับพิจารณ์ เชนเนลเซติงก็ทุลุไลชาเลโลอพยพจากตัวไปอ่ะสาวเพื่อนน้ากูเวไล่ตัวไปเอร่าพับจีน่าเชลเลยฮะสาวเพื่อนนับบุมาช่วยด้วยกับซีจ้าลาไปนั่งด้วยกับต้องเล่าตัวเลยที่ใครมาไปตัวโมโจมีปองเสจิงกูอเมียนสองที่เดินทางเจนเทตอเลยไปเอซีเอเมนับพยากรมีเนติวารีเชียร์เอเมนบุกเนมีอัจฉริยะสาวเพื่อนอเมียนก็พิมพ์บ้ากับบ้าเทมีตอเลยไป ที่เอเซเลเอเซเอเมนับพยากรเลี้ยงยามูเรโกจริงจังมาเลยสาวแพงกูมีเงินนายต่อเศรษฐีก็หวังจะลาไปเจ้าหน้าที่ก็ต้องมาพิจารณาว่าแต่เค้ตัวจริงต้องเอากูตัวนายเมื่อสุ่ย
ရွှေလက်မျိုးနယ်စုကအမ၃၆မဲလို့ပြောလိုက်တဲ့တရားချိန်မှာစာဖယဲစိတ်တွေမှာမိုးပြရာဝဲဆောင်အခြေခံရဲ့အတန်ကထပ်ပေါ်လာခဲ့ပါတယ်။တေကျင်တော်အုပ်လုပ်ခေါ်တဲ့အချက်အလက်တွေကိုစာဖယဲစိတ်အသည့်တစိတ်တစ်ပိုင်းနဲ့ကြည်လိုက်ပါတယ်။တရားနေရာဟာတေကျင်ကျမ်းရည်ဖြစ်ပြီးတော့ဖိနစ်တအုပ်နဲ့နေပါတယ်။ဒီထဲကိုသွားမယ်ဆိုရင်ဘလောက်ထိအကောင်နဲ့အစစ်အမှန်နှစ်ဖျားရိတာ သူကမိသားမယ်ဆိုရင်သိမှာပါ။ဒါပြင်ရွှေလက်မျိုးနွယ်စုရဲ့ရွှေကျအစစ်အမှန်ကိုလည်းစောင်းဖန်ကတွေ့မြင်ခြင်းပါတယ်။လျှက်စီလုံးတစ်ခုလက်ထပ်သွားပြီးတော့စောင်းဖန်ရဲ့ဦးတီဘက်ကိုပြောင်းလိုက်တဲ့ရခုမှာတော့တေကျင်တောအုပ်စင်ကိုသူကဦးတီနေရပါ။ဂျူနီယာတေဇန်စောင်းဖန်ရဲ့နောက်မှာနာကင်းနိုင်လောက်သောအော်တန်တစ်ခုထွက်လာခဲ့ပါတယ်။အစစ်လေအစစ်အမှန်နှစ်ဖျားဟာ ဟဲလေးပြေကိုပြောင်းခြင်းပညာရှယ်တခုကိုတုံခဲ့တော်လဲပဲစောင်းဖန်ကိုမမီပါ။ဒါကြောင့်သူတိတ်ခါကြံ့ရတော်လဲစောင်းဖန်နဲ့ညီတော့နေပါတယ်။ရေလူသက်မျက်နှာပြင်အစစ်လေရှင်အစစ်အမှန်နှစ်ဖျားရှယ်လဝိရှန်လိုက်ရှာစောင်းဖန်ရဲ့အထက်မှာတော့ရှင်နဲ့လေလေဝိတခုကထပ်ပေါ်လာပါတယ်။အားလုံးကိုဖြည့်ဆည်းနိုင်တဲ့ကြောင်မဲဖွေရဆွာတခုကထပ်ပေါ်လာတယ်။ဒါကလည်းအစင်းမြင့်စေတီနဲ့နှစ်ဖျားစ
ူဟာမိုးကြိုးဖျော်ထွင်းခြင်းလေဟာနဲ့ပြန်တမ်းမှုကိုလည်းအပြည့်အဝဖိနှိပ်ခံထားလိုက်ကြရတယ်။ရေလူသည့်မျက်နှာပြင်ကဟိုခြင်း30ကားတဲ့အစ်စ်လေးအစ်စ်အမတ်နတ်ဖျား300မှာအစပေါင်းများစွာပို့ပြီးတော့အကောင်းပါတယ်။တေဇံစာဖယားရှိမှာအစ်စ်လေးအစ်စ်အမတ်နတ်ဖျားကပေါ်ထွက်လာခဲ့ပါတယ်။သူအစ်စ်မှာစာဖယားကသူရဲ့စွာနဲ့တုံးတော်ခံထားရှာပြီးတော့မလုံမြောက်နိုင်သေးပါ။သို့တော်အစာဖယားရှင်ဘယ်ဘဲမြင်လို့ကကြောင်မဲဖွင့်ရှာရှင်နဲ့လေလေးပေတကူကိုထုံလွန်လိုက်ရှာအစ်စ်လေးရှင်အစ်စ်အမတ်နတ်ဖျားအပေါ်ကိုတိုင်းဆိုင်တန်ဆင်းသွားပါတယ်။အရှာမလေပေနှစ်ခုဟာတစ်ခုနဲ့တစ်ခုစွာချင်းတွေကဖြစ်စီသွားကြပါတယ်။မိုးချိုးဖျားထွင်းခြင်းလေဟာနဲ့ပြန်တမ်းမှုတွေကိုစောင့်ဖန်ကသုံးပြီးအဝေးမှရှိတဲ့မြူထူတုံးအုပ်စီကိုပြန်ထွက်လိုက်ပါတယ်။သူဟာနတ်ဖျားမျက်စိပွားယူခြင်းကိုတုံပြီးတော့အစ်စ်လေးအစ်စ်အမတ်နတ်ဖျားကိုအာရှုံပြက်ပြားစေနိုင်ခဲ့ပါတယ်။မင်းသိချင်းစိတ်ပေါက်လာအောင်ငါလုံးပြမယ်။အစ်စ်လေးအစ်စ်အမတ်နတ်ဖျားအွန်လိုက်ပြီးတော့ရှင်နဲ့လေဒီဟာနဲ့စေအသည့်တွေကြောင့်ကောင်းကင်နဲ့မြေကြီးဟာတုံလှုပ်သွားပါတယ်။အနည်းမှရှိတဲ့ပညာရှင်တွေဟာမင်းတန်းနေကြပြီးတော့ချက်ချင်းကိုမှကွဲပြန့်သွားကြပါတယ်။လေဟာနဲ့ဟင်းလင်းပြေကိုပြောင်းခြင်းကောင်းကင်ရှင်ရောက်မျိုးနွယ်စုကအစိလေအစိအမတ်နဲ့ဖျားဟာလေဟာနဲ့စေအသီးကိုတုံ့လိုက်ပြီးတော့လေထဲမှာချင်းချင်းပျောက်ကွယ်သွားပါတယ်။သူလာနေပြီ။သူရဲ့ဘေးတဝိုင်းမှာလေတူးတွေကဖယိုဖယိုဖြစ်လာမဲ့ဇောင်ဖယ်ကလည်းခံစားလိုက်ရပြီးတော့တချိန်တည်းမှာပဲသူဟာတေးချင်းတုံ့အုပ်အစုံဖယ်ကိုရှောက်သွားခဲ့ပါတယ်။ဇောင်ဖယ်ကမူကြုံလုံးအဖြစ်ပြောင်းလိုက်ပြီးတော့တေးချင်းတုံ့အုပ်ထဲကိုပြန်တန်းလိုက်ပါတယ်။ဒီနောက်မှာချင်းချင်းဇောင်ဖယ်ရှင်းနေခဲ့တော့နေရာမှာပုံရိပ်တစ်ခုကထပ်ပေါ်လာခဲ့တဲ့ပေးခြင်းရဲ့တော့အစ်စ်လေးရှင်အစ်စ်အမတ်နှစ်ဖျားကမြန်ပောင်ကျုံလိုက်တဲ့ဇာဖန်ကတီနီယာကိုဘာကြောက်လာမဲ့သူကမတွေ့တတော်ပါပေးခြင်းတော့ဟာအန်တီယရီအပြည့်ရှိနေပြီးတော့လူအတော်များများတည်ကြပါတယ်သူကလည်းမဝင်ရေးပါပေးခြင်းတော့ထဲကိုဇာဖန်ဝင်လိုက်တာနဲ့အစုံမဲတည်ခြင်းစေတကုလွှမ်းကျုံလာတာကိုဇာဖန်ကခံစားလိုက်ရှာပါတယ်သူထင်းနေတော့တည်ခြင်းလေးတစုကဇာဖန်ရဲ့ခန္ဓာတွင်မှဝင်ရောက်ပြီးတော့သူ့ကိုလှောင်မြိုက်စေတယ်ကြောက်ဖို့ကောင်းလိုက်တဲ့တေးချင်းလေးပါလားဇာဖယင်းနှလုံးကတော်လှုပ်သွားတယ်သူရှဲခံထားတယ်မှာအသက်စွာတဖြည်းဖြည်းရုပ်ရော့နေတာကိုခံစားနိုင်ပါတယ်သူသာဒီရဲ့နေရာမှာဆက်နေမယ်ဆိုရင်မကြခင်မှာတိမ်မာဖြစ်ပါတယ်တခင်ဘာစွမ်းအားမှမတုံးပါနဲ့မိုးပြရှောင်းဝင်းရုံအကြီးကြီးရဲ့အတန်ကဇာဖယင်းစိတ်ထဲမှာထွက်ပေါက်လာခဲ့ပါတယ်ဇာဖန်ကချက်ချင်းပြောတဲ့အတိုင်းလုပ်ပြီးသူရှဲစေတဲ့လီလျက်စီရဲ့မြင်းမြက်စွာနဲ့နေဖျားမြလို့စွာတုံးနေတာကိုရှင်းလိုက်ပါတယ်။ဒေဂျစ်စိတ်အသည့်တွေကဇာဖယင်းခန္ဓာကိုယ်ကိုလောင်မြိုက်နေခြင်းကရှင်းတက်သွားတယ်။ဒီနေရာကြီးကထူးဆန်းလိုက်တာစွမ်းအားတွေအလုံးမတုံးမအစဉ်ပြေတာပဲ။ဇာဖန်ကလည်းအလွန်စိတ်ဝင်စားပြီးတော့စဉ်စားရှာခတ်သွားပါတယ်။မြည်သည့်စွမ်းအားမှမတုံးဘူးဆိုရင်အန်ဒီယန်နဲ့တွေ့ရင်တော့တိမ်မာတာဖြစ်ပါတယ်။ဇာဖန်ဘေးပတ်ဝင်ခြင်းကိုဆန်းစင်လိုက်တယ်။အရွှဲတွေမရှိတော့သစ်ပင်တွေကတောင်ကုန်းတွေနဲ့ကြောက်တုံးတွေကလွှဲပြီးတခြားလည်းမရှိအဝေးမှအရာအလုံးကမြူတွေနဲ့ကွယ်နေခဲ့ပါတယ်။ဇာဖန်ကတည်နေရမှာရွှေလက်မျိုးနွယ်စုသုံးယောက်ကိုစောင့်နေလိုက်တဲ့မဟုတ်ဘူးဆိုရင်တော့လေဟာနဲ့မြူခိုးကဘာကိုတုံးပြီးတော့ထွက်သွားလိုက်ပါတယ်။မ
မိုးချင်းတန်တစ်ခုနဲ့အတူအရာမှာအနှဲရှောင်ပုံရိပ်တစ်ခုကစာဖတ်ရှင်းကိုရှောင်လာတယ်။ဒီရဲပုံရှင်းကအရာမှာမြေတထုဝဲဝေါ်ဖြစ်တော့လဲတေးချင်းလေးတွေကဝန်းရှက်နေတဲ့၎င်းရှိမျိုးလုံးတွေမှာနမ်းမောင်းနေပြီးတော့စိတ်အသီးတွေအလုံးကပျောက်ဆုံးနေတဲ့ကဲတို့ရှိပြီးစာဖတ်ကိုတိုက်ခတ်လိုက်ပါတယ်။မင်းတို့တေးပြီးကစာဖတ်ကခုန်လိုက်ပြီးတော့ဘာမှမပြောဘဲနဲ့တိုက်ခတ်လိုက်ပါတယ်။သူဟာရွှေကမြင်းမြတ်မိုးချိုခန္ဓာကိုကျဉ်ကျဉ်ချင်းဖြစ်တာကြောင့်မြည်သည့်စွာမှမတော်ဘူးဆိုရင်သူရဲ့ခန္ဓာစွာကတသက်တင်ကြောင်မဲ့ဖွေရာကောင်းပါရဲ့ဒီအမြေတထုဝဝင်ကနတ်ပြာတပါအစဉ်ဖြစ်ပေရာဇာဖန်ကြောင့်လွင်ထွက်သွားတဲ့ဇာဖန်ကလီထဲကိုခုန်တက်ပြီးရောအောက်ကိုလက်သေးနဲ့ထိုးလိုက်ပါရဲ့မြည်တထုဝဝင်ကိုတက်ပြီးနောက်မှာတဲချင်းတော်အုပ်ရှင်အစွန်ဘက်ကိုဇာဖန်ကသွားပြီးရောထိုင်ချလိုက်တဲ့မကြလိုက်ခင်မှာဇာဖန်ရဲ့အနေကိုရွှေလက်မျိုးနွယ်စုံ၃ယောက်နဲ့မိုးပြရောင်ဝဲစုံအကြီးငယ်တို့ကရှောက်လာခဲ့ပါတယ်။ညီအကိုရှုကကျုပ်ကိုတွေးကြည့်ရတဲ့အကြောင်းအရှင်ကရှိလို့လား။ဇာဖန်ကမိလိုက်တဲ့ရွှေလက်မျိုးနွယ်စုံ၃ယောက်ကိုသူတို့ပထမဆုံးချင်းကဲခဲစဉ်ကသူဟာလဲတေကြောင့်မစင်စားခဲတော့လဲပဲသူတို့ဟာလမ်းတစ်လျှောက်မှာတော့ဇာဖန်ကိုမင်းဆွေအလွန်ဆန္ဒကြောင့်သတိထားမိစေခဲ့ပါတယ်။ဒါအပြင်ဒီ၃ယောက်ဟာဟိုချင်းကိုစောင်းဖန်တိုက်ခိုက်ခဲတာကိုတီးတော်လဲပဲဖီနီတုံးထဲကိုခေါ်သွားခဲ့ပါတယ်။ဒါကြောင့်စောင်းဖန်ကပို့ပြီးတော့တန်တရာဖြစ်ရတဲ့ညီအကိုဆောင်ကတေချင်းတုံးကိုစိတ်ဝင်စားလာလို့တီးကျင်လို့ပါ။ယူအကပြုံးလိုက်ပါတယ်။သို့တော့တေချင်းလေတွေဝန်းရှင်နေတဲ့တုံးထဲမှာတဆေဆန်နေပါတယ်။မဝင်စားပါဘူး။စောင်းဖန်တဲ့တို့ပြန်ပြောလိုက်တယ်။ဒီလိုမျိုးလွန်စွာထူးဆန်းနေမှုကတေချာပေါက်တစ်ခုခုမှားယွင်းနေတဲ့ဒီရဲတေချင်းတုံးဟာတခုခုမှားယွင်းနေပါတယ်လိုဝက်ပြီးတော့တခုဖြစ်မှန်းလဲတည်တာတော့လဲပဲအလွန်ကုန်မှအန်တီရဲများတယ်ဇာဘဲဟာသူ့လိုချင်တဲ့ကျင်းကျန်ချင်းအရှင်အမြင့်တွေအလုံးရှားခဲ့ပြီးဖြစ်ရာရှီအာအိမ်မဲဖို့နေမြေထဲမှာသူထွက်ချင်တိုင်းထွက်သွားနိုင်ပါတယ်တေချင်းတော်ကိုသူရှင်အတန်းနဲ့ရှင်ပြီးတော့ရှာဖွေဖို့လုံဝမလိုချင်မှာညီအကိုဆောင်အလော်တကြီးမငင်းလိုက်ပါနဲ့နင်းနေတော့ပျော်ပြားစင်အောင်ပြီးမှဆုံးဖြတ်ပါရှိဝါကပြုံလိုက်တော့လဲပဲစောင်းဖန်ကိုကြည့်ရအခြေကပြောင်းလဲသွားပါတယ်။လွန်ခဲ့တဲ့နှစ်2000တုန်းကရှီဟောင်တော်ဆိုင်လှုပ်ဝဲတိုင်မဲရှင်ပွင့်တော့ရွှေလက်မျိုးနွယ်စုစီနီယာတယောက်ကတေချင်တုံးထဲကိုတွားခဲ့ရတယ်။ POD ကလှုပ်ဝဲချက်ကိုသူတွေ့ခဲ့တယ်။ရှိဝါဖြင်းင်းစွာပြောလိုက်တယ်။စောင်းဖန်ကလည်းတေတေချာချာနားထောင်နေတယ်။တခြားရှာတွေကိုထင်မတွေ့ဘူးဆိုရင်သူကလည်းပဲတုံးအုပ်ရဲ့လှုပ်ဝဲချက်ကိုစိတ်ဝင်စားပါတယ်။အဲ့ဒီစီနီယာကသူရဲ့ခန္ဓာကျင်းစဉ်ကိုအရန်အစ်စ်မြင့်အောင်လို့ကျင့်ကြံထားတော့တုံးအလေးထိရှောင်းတွားလိုက်နိုင်ပြီးတော့နောက်ဆုံးမှပဲနတ်ဖျားချေးပိတ်ခြင်းကြောက်တုံးတစ်ခုတွေ့ခဲ့တာနောက်ဆုံးစကယ်လုံးကိုရှူဟန်ကအတန်ဖိပြီးတော့ပြောလိုက်ပါတယ်နတ်ဖျားချေးပိတ်ခြင်းကြောက်တုံးတွေကရှီအောင်တတော်မျိုးနွယ်စုအစ်စ်ဆက်လေရှိတဲ့နတ်ဖျားချေးပိတ်ခြင်းမျိုးနွယ်စုရဲ့ယတနာတစ်မျိုးပဲလေအဲ့ဒါကတကဘာလုံးမှရှိသမျှကိုချေးပိတ်နိုင်တဲ့ပညာဝေဆောအမျိုးသမီးကပြောလိုက်ပါတယ်။သူမရဲ့အတံမှာပြက်ရှပြီးတော့ကြည်လင်လှတယ်။ဇာဖန်ကလည်းတိတ်ဆိတ်သွားတယ်။နတ်ဖျားချေးပိတ်ခြင်းမျိုးနွယ်စုအကြောင်းကိုသူကြောက်ဖူးတော်လည်းပဲ။နတ်ဖျားချေးပိတ်ခြင်းကြောက်တုံးတွေအကြောင်းတော့သူမသိပါ။ဒီအချင်းရှာကမှန်နေဆိုရင်ဒေချင်းတောအုပ်ရှင်းအလယ်မှာအာကောင်းနေသောမွန်စတာတွေနဲ့ဂျေရနာတွေကရှိနေနိုင်ပါတယ်။လွန်ခဲ့သောနှစ်တသောင်းတုန်းကဂျိုတင်ပြင်ဆင်မှုတွေလှုပ်ထားတဲ့တခြားစီနီယာတယောက်ကနတ်ဖျားချေးပိတ်ခြင်းကြောက်တုံထဲမှာအာကောင်းနေတဲ့နတ်ဖျားလက်နဲ့တခုစီချေးပိတ်ထားမဲ့တိလိုက်ရှာပါတယ်။ကျုပ်တို့၃ယောက်ကဒီတခါအေဒီနတ်ဖျားလက်နဲ့ကိုရှူဖို့လာတာရှူရကသူတို့ရဲ့ရည်ရွယ်ချက်ကိုပဲစောင့်ဆောင်ကိုပြောပြလိုက်ပြီးတော့ဘေးမှာရှိတဲ့၂ယောက်ကဆိတ်လို့ရှာနေဟန်ရှိပါတယ်။နတ်ဖျားလက်နဲ့ဇာဖရဲနှလုံးကတုံ့လောက်သွားတယ်။ဒီတို့တော့နတ်ဖျားလက်နဲ့မျိုးဟာဒီရဲ့နေရာကိုတေးချင်းမြေပြင်အဖြစ်ပြောင်းလဲနိုင်ပြီးတော့နေဖျားချေးပိတ်ခြင်းကြောက်တုံးနဲ့ချေးပိတ်ထားဖို့ဘာကြောင့်လူဝဲတာလဲဒီရဲ့နေဖျားလက်နဲ့ရှင်အစင်ကဘလောက်ထိဖြစ်မှာလဲဒီရဲ့နေဖျားလက်နဲ့ကိုရှာယူဖို့ရင်ဆိုင်နေရမယ့်အန်တီရဲကရှင်းပြပွင့်ရန်တောင်းမှမလိုတော့ပါတေချင်းတုံးအလဲကိုညီအကိုဆောင်ကချောချောမွေ့မွေ့ရောင်းနိုင်မယ်လို့ကျုံကအာမခံပါတယ်ဇာဖန်တိတ်ဆိတ်နေသေးတာကိုကြည့်ပြီးတော့ရှူဟန်ကဆက်ပြီးပြောလိုက်ပါတယ်ညီအကိုဆောင်ဖန်ကျုပ်တို့အဲ့ဒီနေဖျားလက်နဲ့ကိုရှာပေးတာနဲ့တေချင်းတုံးအုပ်အပြင်ဘက်ကကောင်းကင်ရှင်ရမျိုးနွယ်စုကိုအပြည့်ရှင်မှုအတွင်းညီအကိုဆောင်ပေးသုံးပါမယ်။နောက်ပိုင်းမှာညီအကိုဆောင်ရွှေလက်မျိုးနွယ်စုစီလာလဲမယ်ဆိုရင်အထူးအဲ့တဲ့အဖြစ်ဆက်ဆံပါပါ။
Sau phải tôn sâu nề tình đạo của chị bị rồi, chú ấy cả ở chỗ âm nhạc tuyệt của khách bị lại bà ấy. Từ trên đó ở lề cổ ở trên tòa nhà ông lý, sau phải cả sau tiên mà rồi biểu lại bà ấy. Từ trên đó ở trên lề cổ sau phải cả bị kẹt kẹt sau nhà mới sau bị rồi, chú ấy cả âm nhạc khen đi ra cho anh ấy sau mà rồi nạp nhà, chế bị trên cháu đoàn của ở trên chị bị mà sau phía trên cháu bộ sau phải cả truy lại bà ấy. Alo ha, chú lại biểu nội sự. ပြောတာကတော့အခြေခံပြီးတော့စောဖန်ကသူတို့ကိုအကျွေးမဲ့မရှုံချင်နိုင်မှာဖေးအန်တီရဲ့တစုံတရာရှိမဲဆိုရင်လေဟာနဲ့မြို့ခိုးကပါကိုတော်မီတော့ချက်ချင်းထွက်သွားပါတယ်စောဖန်ကသဘောတူလိုက်တာကိုမြင်တဲ့အခါမှာရွှေလက်မျိုးနွယ်စုံတုံယောက်ကပြောသွားကြားဟန်လေရှိပါတယ်မိုးပြရောင်ဝယ်စုံအကြည့်ကခနာကိုကျင်းကျန်သူမဟုတ်တာကြောင့်တေချင်တောင်းထဲမှာအတုံးမဝင်မှာဒါကြောင့်တောအဆက်မှာစောင်းနေဖို့စောဖန်ကပြောလိုက်ပ
ကိုရှာဖို့ညာစွာအားစိုက်ထုတ်ခဲ့ရှာတယ်။သူတို့ဟာစောင်းဖန်ကိုစာတွေ့ကြရကအစဉ်အဆက်ဆွဲခဲ့ကြတော့လေစောင်းဖန်ကိုချက်ချင်းမပြောခဲ့တာကဆက်ဆက်ရေးကတခုကိုထိန်သိမ်းလိုခြင်းကြောင့်ဖြစ်ပါတယ်။ရိုးရွှေစုအခြေကပြင်ဆင်ပေးလိုက်တဲ့နေပြဆွားရီစေလုံးတွေရှိတယ်။အဲအကစွာတဆင့်တက်စီတဲ့ရှိရကပလင်တစ်ခုထဲမှာစေလုံးတွေကိုထုတ်ပြီးတော့စောင်းဖန်ကိုပေးပါတယ်။စောင်းဖန်ကတွန်
ရှိရကနောက်တဲ့စေလုံးတွေကိုထုတ်ပြီးတော့ကြံရောက်ကိုပြလိုက်တဲ့ဒီစေလုံးတွေကတော်တော်စီးကြည့်လာတဲ့စာဖန်ကပြုံပြီးတော့ပြုံလိုက်ပါတယ်ဒီစေလုံးတွေဟာမကောင်းတော့အချင်းရှာမျိုးရှိမနေပါတရင်ချိန်မှာသူရှင်ရုပ်ခန္ဓာအင်အားတတနေတော့မှအစင်းနဲ့အစင်းအမက်နှစ်ပြားတွေကိုအနိုင်ရှုပ်ပြီးအစင်းတုံးရှင်အစင်းအမက်နှစ်ပြားတွေကိုပြန်ပြီးတော့တိုက်ခိုက်နိုင်ပါတယ်ဒီရဲ့နှစ်ပြားစွာစေလုံးတ
စ်စေပြီးမြေမြတ်မှုသို့ခန္ဓာကိုယ်ဟာအစဉ်ကျုပ်ပြတ်တဲ့လက္ခဏာတွေဖြစ်ပါတယ်။ဒါကသေခြင်းတုပ်အုပ်ထဲကအနှပြလက်နဲ့နဲ့ဆိုင်ရင်ဘာမှမဟုတ်ပါဘူးကွာ။ရှုဟန်ရဲ့အလေးတန်းမှာအနည်းငယ်စိတ်မရှိတဲ့ဆွံ့နေခဲ့ပါတယ်။ဒီလေးရအဖွဲသေခြင်းတုပ်အုပ်ရှင်အလဲကိုဥတီသွားလိုက်တဲ့သူတို့ရှေးဆက်သွန်လိုက်တာနဲ့ကြောင်မဲ့ဖွေရညီတန်တွေကထွက်လာခဲ့ပါတယ်။အနှဲရှောင်းအလင်းတစ်ခုကလက်သွားပြီးတော့သူတို့ရဲ့အဖွဲရှိမှကြောင်မဲ့ဖွေရရှေးအောင်မျိုးနွယ်စုတတဝါတကောင်ကပေါ်လာတယ်။သေခြင်းတအုပ်ထဲမှာရှိတဲ့ရှေးအောင်မျိုးနွယ်စုတွေဟာကိုပိုင်အင်အားတွေအပြင်သေခြင်းကလည်းရှိပါတယ်။ဒီလိုဖြစ်ရခြင်းမှသူတို့ဟာသေခြင်းတအုပ်ထဲမှာထာဝရနေထိုင်တာကြောင့်ဖြစ်ပါတယ်။သို့တော်သူတို့ရှင်စိတ်အတီတွေမှာမကျင်နေပဲတပူတာတင်းနေရကြောင့်သူတို့အဖွဲရင်ဆိုင်ဖို့ကမခက်ပါ။သွားစို့ရွှေကအတန်နဲ့နဲ့ကြီးနဲ့ကျင်းဝါပြီးတော့လှုပ်ရှားလိုက်ပါတယ်။ရွှေလက်မျိုးနွယ်စုကခန္ဓာကိုယ်တန်မာခြင်းကျင်းကျန်ကြတယ်လို့ဆိုနိုင်ပြီးအစကတည်းကရွှေကပြင်ဆင်မှုများစွာပြုလုပ်ခဲ့တာပါ။သူတို့အုံချောင်းဟာသူတို့ရှင်းခန္ဓာကိုယ်ကိုအလွန်အစင်မြင့်ဖို့ကျင်းကျန်ထားကြပါတယ်။သူတို့ထင်မှာအရှက်ရှိရှိရောက်ကြရဲ့ခန္ဓာကိုယ်မှာအကောင်ဆုံးဖြစ်ပြီးတော့စာပရဲရွှေကိုမြင်းမြတ်မိုးတို့ခန္ဓာတဲ့အနှဲငယ်မှာတော့ပူပြီးအကောင်ပါတယ်။တဲကြကွာသူတို့လေယောက်ကမကြခင်မှာဒီတိုင်းရဲတွေကိုတတ်လိုက်နိုင်ပါတယ်။အကိုကြီးဟိုးမှာအယူတစုမိန်ကလေးကအော်လိုက်တဲ့ရွှေလက်မျိုးနွယ်စုတုံယောက်ကိုဒီရဲ့အယူစုစီကိုချက်ချင်းရောက်သွားပြီးတော့၎င်းရဲ့ပစ္စည်းတွေကိုယူလိုက်ပါတယ်။ညီအကိုစောင်းကျုပ်တို့ကတော့မရှိပါနဲ့ဗျ။ဒီအယူစုတွေတော်တော်များများကအရှင်ကဒီတအုပ်ထဲဝင်ပြီးတော့သေးချင်းလေတွေတော့သေသွားကြတဲ့လူသားတွေများတယ်။သူတို့မှတော်တော်ကောင်းတဲ့ပစ္စည်းတွေကရှိရလေ။ရှူရကစောင်းဖန်ကိုပြောပြီးတော့ခေါင်းညှိလိုက်ပါတယ်။အန်တရကြီးရှိနေတဲ့နေရာကကံကြမ္မာကြီးရှိပါတယ်။အာကောင်းနေသောပညာရှင်တွေကဒီအနေရာကိုရခဲကသေချာပေါက်ဖွင့်ခဲ့ကြားမှဖြစ်ပြီးပြန်မထွက်နိုင်ခဲ့ကြတာကြောင့်သေးချင်းတော့ထဲကိုတခြားသူတွေကမဝင်ကြတော့ခြင်းဖြစ်ပါတယ်။စောင်းဖန်ကရှောက်ကြည့်လိုက်တဲ့အခါမှာလမ်းမအယိုးစုတွေနဲ့တူလောက်ဒိုင်မန်ရှင်များစွာကိုတွေ့လိုက်ရှာပါတယ်။သို့တော့ကံကြမ္မာနဲ့နှိုင်းစာမင်းဆိုရင်တော့အန်ဒီရဲ့ကပူကြည့်ပါတယ်။အချိန်တိုင်းနေပါရှေးအောင်မျိုးနွယ်စုတွေနဲ့သူတို့ကတွေ့ကြပါတယ်။သေချင်းတော့အုံရှင်အလေနဲ့သူတို့ကနီးလာလေးလေးတားရဲအရှိအတွက်ကများလာလေးလေးဖြစ်ပါတယ်။နတ်ဖျားစွာစေလုံးကြောက်တာမဟုတ်ဘူးဆိုရင်သူတို့လေယောက်ကဆက်သွားဖို့မဖြစ်နိုင်တော့ပါ
တရားကြီးမှာစောင့်ဖက်ကတခုခုသဘောပေါက်သွားရင်ခန္ဓာချင်းကြံသူများစွာကိုရှေးဟောင်းတော်ရှင်လှဝဲတိုင်မဲ့ရှင်နေကိုဝင်လာခဲ့ပါတယ်အစိလေးနဲ့အစင်ကအစိအမဲ့နှစ်ဖျားကခန္ဓာကိုချင်းကြံကြသူတွေတော့ပါလောက်ပါတယ်ပုံမှန်အဖြစ်ဆိုရရင်ချင်းကြံခြင်းအစိမြစ်တော့ခန္ဓာကိုချင်းကြံတဲ့ပညာရှင်တယောက်ကြောင့်နှစ်ဖျားလက်နက်ကိုပဲရွှေလက်မျိုးနွယ်စုကရှောင်းနိုင်ခြင်းကပုံများပါတယ်သို့တော့ရွှေ
ချင်းကျန်သူတယောက်ကိုလိုအပ်ပါတယ်သူတို့ရဲ့မျိုးလုံးတွေမှာဆောင်းဖက်ကဒီလိုမျိုးသူဖြစ်ပြီးတေးချင်းတအုပ်ဖြစ်စေအပြင်းမဖြစ်စေသူတို့ရဲ့ပြန်ဘက်ကမဟုတ်ပါသူတို့လေးယောက်မှာနှစ်ဖြာစီလုံးတွေအကူအညီနဲ့သူတို့ရဲ့ရုပ်ခန္ဓာအရာကြောင့်အလေပိုင်းကိုပဲရှောင်လာကြပါတယ်ညီအကိုဆောင်စိတ်အေးလို့ရှားပါပြီအကိုကျုပ်တို့ကဒီနေရာကိုရှောင်လာကြပြီဆိုတော့ရှေးအောင်မျိုးနွယ်စုတွေထက်ပြီးတော့ပေါ်လာကြတော့မှမဟုတ်ဘူးလေရွှေရကစိတ်လှရှားစွာနဲ့ရည်လိုက်ပါတယ်ဒီနောက်မှာတော့ရွှေလက်မျိုးနွယ်စု၃ယောက်ကရှေးဆက်သွားကြပြီးတော့ဆောင်းဖန်ကသူတို့ရှေ့အနောက်ကနီးကန်းစွာနဲ့လိုက်သွားကြပါတယ်သူတို့ကအလယ်နဲ့နီးလာလေလေတေချင်းမျိုးတွေကမှောင်မိုက်လာလေဖြစ်ပါတယ်ဒီရဲ့နေရာမှာသာစွာတွေကိုတုံလိုက်မယ်ဆိုရင်တေချင်းမျိုးတွေကလောင်ញိုင်းမှုကပို့ပြီးတော့မြန်ဆန်ပြီးချက်ချင်းနေပါတိတ်လောက်ပါတယ်မကြခင်မှာတော့အရာမအနေရှောင်းကြောက်တုံးကြီးတစ်ခုရှိကိုသူတို့ကရှောက်သွားကြပါတယ်။မရှိမတွက်နိုင်သောအစင်းမြင့်အတူမရှိဆိုင်တွေကိုဒီရဲ့ကြောက်တုံးပုံမှာရေးဆွဲထားပြီးကောင်းကင်နဲ့မြေချင်းကိုဖိနှိပ်နိုင်တဲ့ကြီးကျယ်သောအစွာတစ်ခုကိုထုတ်လုပ်နေခဲ့ပါတယ်။ဒီရဲ့အရာမကြောက်တုံးနဲ့နီးလာတဲ့အခါမှာခန္ဓာကိုယ်ထဲမှာစွမ်းအားများစွာကိုပဲတုံးဖို့အလွန်ခက်ခဲမှကိုစောင့်ပန်းကခံစားမိလိုက်ပါတယ်။ဒါကနတ်ပြချိတ်ပိစဉ်ကြောက်တုံးလားစောင်းဖန်ကအံ့အားတကြီးနဲ့ကြင်လိုက်ပါရင်နတ်ပြချိပိချင်းကြောက်တုံးဟောင်းရှေ့ဟောင်းတတော်မျိုးနွယ်စုအစည်းဆက်လေးဖြစ်တဲ့နတ်ပြချိပိချင်းမျိုးနွယ်စုရဲ့ယတနာတစ်ခုဖြစ်ပြီးတော့ကဘာပေါ်မှာရှိတဲ့ယတနာတွေအားလုံးကိုဖိနှိပ်နိုင်ပါတယ်။သို့တော်လက်ရှိမှာတော့နတ်ပြချိပိချင်းကြောက်တုံးရဲ့မျက်နှာပြင်ကလောင်မြိုက်ထားတကယ်တော့တေးချင်းလီများစွာကိုထုတ်လုပ်နေပါတယ်။နတ်ပြချိပိချင်းကြောက်တုံးကိုယ်တော်မှတိုက်စားနိုင်သောအမည်သည့်နတ်ပြလက်နဲ့မျိုးကိုဖိနှိပ်ထားပါသည်နှင့်တန်ပေါင်းဒါစင်များစွာအတွင်အောက်ခြေကနတ်ဖြာလက်နဲ့ဟာနတ်ဖြာချိပိချင်းကြောက်တုံးတစ်ခုလုံးကိုလောင်မြိုက်သွားစီနောက်ပါရင်ဒီရဲ့နတ်ဖြာချိပိချင်းကြောက်တုံးရဲ့အစင်းကလည်းတိတ်ပြီးတော့မမြင်တာကြောင့်ဒီလိုဖြစ်နေတော့လည်းပဲဖြစ်နိုင်ပါရင်နတ်ဖြာချိပိချင်းမျိုးနွယ်စုမှာအစင်းအမျိုးမျိုးနဲ့ပညာရှင်တွေရှိကြပြီးတော့နတ်ဖြာချိပိချင်းကြောက်တုံးတွေဟာထိုးတူဖြစ်ပါရင်ညကိုရှုနတ်ဖြာချိပိချင်းကြောက်တုံးအောင်ကနတ်ဖြာလက်နက်ကိုဘလို့ထိန်ချုပ်မယ်လို့စဉ်းစားထားလဲအဲ့ဒါကအရန်ကူမအောက်ကောင်လုံးနဲ့ဇာဖန်ကတည်ငြိမ်စွာမိလိုက်ပါတယ်ဒီကြောင့်မဲ့ဖွေရနတ်ဖြာလက်နက်ကနတ်ဖြာချိပိချင်းကြောက်တုံးကိုတော့မှတိုက်စားနိုင်နဲ့ထောက်ယူလိုက်မယ်ဆိုရင်၎င်းကိုပဲရွှေလက်မျိုးနွယ်စုကမြေကဲတို့ထိန်ချုပ်မှလဲညကိုစားမစိုးရိမ်ပါနဲ့နတ်ဖြာလက်နက်ကနတ်ဖြာချိပိချင်းကြောက်တုံးကိုတိုက်ခိုင်းနေလို့အခုဆိုရင်တတော်အာနေနေလောက်ပါပဲထုတ်ပြီးပြီဆိုရင်ကျုပ်တို့ထိန်ချုပ်နေဖို့လည်းမခက်ခင်းလောက်ပါဘူးရှူဟန်ကပြုံးပြီးတော့ပြောလိုက်ပါတယ်ကျုပ်တို့ကဘာလို့ဖို့လို့လို့လဲဇောင်ဖန်ကမိလိုက်တယ်ရှူဟန်ကညာဘက်လက်ဝါကိုလှန်လိုက်ရှောင်းတေးချင်းစိတ်အတိပါဝင်နဲ့အရှိအမြင့်တွေနဲ့လက်နဲ့များစွာတို့ကသူ့ရဲ့လက်ထဲမှာထပ်ပေါက်လာခဲ့ပါတယ်ဒီအရှိအမြင့်များစွာနဲ့လက်နဲ့တွေရဲ့တံပိုးဟာဖိနှစ်အတိုက်ထဲမှာစားပိုက်ရှားခဲ့သမျှတဲ့မနေလောက်ပါရှူရရဲ့မျိုးနွယ်စုကတေးချင်းတောအုပ်ထဲမှာမှနတ်ဖျားလက်နဲ့အတွက်အတော်ပြင်းစင်ခဲ့ပုံပေါ်ပါရဲ့နတ်ဖျားချိပိချင်းကြောက်တော့ကနတ်ဖျားလက်နဲ့ရှင်တိုက်စားရကိုအစိမ့်တော်ကြခံခဲ့ရပါတယ်ပြည်စီနှစ်ခုလောက်ကစွားရအတော်လေးကုန်နေပြီးဒီရဲ့အရှင်အမြင့်တွေနဲ့လက်နဲ့တွေကတေးချင်းစိတ်အသီးပါဝင်ပြီးတော့နတ်ဖျားလက်နဲ့ကိုစွမ်းအားနဲ့ပေးနိုင်လောက်တဲ့အပြင်ဘက်ကနေပြီးတော့နတ်ဖျားချိပိချင်းကြောက်တုံးကိုလည်းတုံတုံကအာရှုံအောင်လို့လှုပ်လို့ရှာတယ်။ရွှေကနာလုံးမဲအရာတွေကိုစောင်းဖန်ကိုပြောလိုက်ပါတယ်။ဆရာဆောင်ကစိတ်မပူပါလား။ပညာဝဲဆိုမိမကပြုံးပြီးတော့မေးလိုက်တယ်။ကျုပ်စိတ်ပါတာမပါတာကအရှင်းမကြည့်ဘူး။မင်းတို့ကကျုပ်ကိုထွက်သွားခွင့်ပြုမှာမှမဟုတ်တာ။ပြီးတော့ကောင်းကင်ရှင်ရောက်မျိုးနွယ်စုကိုရှင်ပြန်ဖို့ဒီနတ်ဖျားလက်နက်ကိုလည်းကျုပ်ကတကယ်သုံးချင်တယ်လေ။စာဖန်ကပြုံပြီးတော့ပြောလိုက်ပါတယ်။စာဖန်ကလည်းဒီရဲ့နတ်ဖြာလက်နက်ကိုလိုချင်နေ။ဒါအပြင်သူဟာအဝက်ဖဲတွေရှိရာကြောင့်ရွှေလက်မျိုးနွယ်စုသုံးယောက်ကိုသူကမကြောက်ပါ။
နပြချေပေးခြင်းကြောင့်တုံးနေအောင်မှာနပြလက်နက်ကိုသူရရှိနိုင်ဖို့ဒီတုံးရောက်ကိုအတုံးချနိုင်မယ်ဆိုရင်အလွန်ကောင်းမှာဖြစ်ပါတယ်။ဒါဆိုလက်စားကြအောင်ပေါကွာရှိဝဲကချက်ချင်းလှူရှာလိုက်ပါတယ်။နပြချေပေးခြင်းကြောင့်တုံးပြပလဲမှာတေးခြင်းစိတ်အသေးတွေပါဝင်နေပစ္စည်းတွေကိုချလိုက်ပါတယ်။ထင်းတဲ့အတိုင်းမှာမမြင်နိုင်သောစားတွေကနပြချေပေးခြင်းကြောင့်တုံးကိုလောင်မြိုက်လာပါတယ်။ကျုံနေလိုက်ခဲ့
sao phê gà lai toa lai bà rè. Xíu à gà xếm nhé lai nguy bà vè nè. Chào xếm chú bà tà khu gò thói yu lai bì rò. Thà gà hà chí chè nì tò ô rà tà khu trà nì kè bà rè. Nè phía chế bè chín chào tò mò gò. Thì yên chào xếm chú bà rè gò xíu à gà phì chà lai bà rè. Thì chào xếm bà gò chú yì à chì gà gà phà tì thà rà. Chào tò gà thì yên chào xếm bà gò tài khè bò. Chào tò yè xóa rè gò tù xì lì mè. Xíu à gà sang phà gò xếm bà lai bà rè. A cao nị đó, xí em mẹ nếp xa xe, em dì là khảo thê mà. Chị nhà xe đuổi gà rào mà, trái trả lụ mà xa này mà. Tớ gồ sao phán gà, lâu mà thê mà tê xe. Xí hào đó xe, lưu vệ đại mẹ xin em mà. Cú lão xô mà, bì nhà xin nguy yế, thú xa nị đó bì nhà xe gồ. Sao phán gà miền tuy kê bì rõ, cao kê ngàm vệ dù à. Xí hào bì tàu dì nếp xa nếp mì yế, ạ xa thong tạ xì bà rì. Tớ lì yào đô gà, tì yế chào xin phiu bà rì gồ, ạ đù đù trái khen lại chà rì. Xóa rì gào tò, xóa à tà gò gà, chào xin phía xì à thuần lạ bì rò. Nè phía chế bè chín, chào đông xì gò tòa lại chà bà rì. Nè phía chế bè chín, chào đông bì bà lì mà. Tì chín xì ạ tì mì nì gà, bò bì lì mì xóa tài xà lạ chà rì. Xóa rì bào xà lại chín chà. Nè phía chế bè chín, chào đông yế xóa rì gà à nì lạ chà bà rì. Chào rò gà, ạ khu lạ xong yì nè phía lì nè gà. Nè phía chế bè chín, chào đông gò tù bà tà chù phía nài lạ bì. Chào xin phụ bà gò xíu à gà xíu lại bà rì. Nè phía chế bè chín chào đông ào mà bà quên tàn nguy gà thuận lạ rì. Nè phía chế bè chín chào đông mà lì quán lè tà khu phía lạ bì rò tì chín nhu nhà xoá thấp bò lạ rì. Nè phía lì nè gà thấp bò lạ rò mè xa phê yếp nhà lông trì gà gà nà mà nhẹ phía lạ rì. Nhiê gù xa lâu xa bò gà ạ chín chà bì bì mà xì yếp xíu à gà xíu tì yếp phía lạ bì rò gào chì yế xe xoá nè phía lạ bà rì. Hoặc bà bà rìa mía xe nèo phía đu yếp bì yên sù rì tài xe lè gà xe ạ bài tìa khuẩn nè xe gà rò tìm à bè bì sông tòa bà bì. Nà xì à bì kê chà rì bà rìa mía à lòng gù chì sù mía yì tìm à rì xe. Nào nì tìm à lì nèo phía đu yếp bì yên sù rì tài xe lè gà xe ạ bài tìa khuẩn nè xe tì gù xe lè bì tìm xe bì tòa mà phía lù bà rìa mía à lòng gà xong yò lù nà xe bì bà xe.